စားတယ်ထင်တာအဆုံးဖက်ကိုရောက်နေပြီဆက်โอเคဒီအပိုင်းကိုကျွန်တော်ကြည့်မလဲဝိညာဉ်အစာပုံမှန်စားကြရင်နော်ပုံမှန်စားလားသာပါရဲ့เนาะတရက်ကိုဘယ်နဲ့လောက်စားလဲအဲကြောင့်ဝิญဉ်ပိုင်းပိန်တာเนาะဝิญဉ်ပိုင်းဝิญဉ်ပိုင်းအောက်ချစ်ခိုင်ဖို့လိုအပ်တယ်เนาะဝิญဉ်ပိုင်းအောက်ချစ်မခိုင်ရင်ဟာလဲတက်တယ်ဒီတိုင်းမဲ့လဲတယ်ဆိုပေမဲ့ပြန်ထမှာပေါ့เนาะသူကဘဝပြတ်သွားတာမဟုတ်ဘာဆိုတော့ तूရက်တီတဲ့နေရာကဖယားသားသမီးတွေရက်တီတဲ့နေရာကဟိုပေးပေါ်မှာမဟုတ်ပဲねကြောက်ပေါ်မှာရက်တီတဲ့အတွက်ကြောင့်သူ့ရဲ့ foundation ကတော့မပြိုနိုင်ဘူးသာဝရကာလဖြစ်တယ်ဒါပေမဲ့အဲ့ foundation အပေါ်မှာသူရက်တီသွားလာတဲ့အခါမှာအောက်ချမခံရင်လေးတက်တယ်ထတတ်တယ်ဒါပေမဲ့ကြောက်ပေါ်မှာတော့ကြောက်ပေါ်မှာပဲเนาะကိုယ်တိုင်လေးနေတယ်ဆိုရင်လူမျိုးထူဖို့မလွယ်လीအဲ့တော့ဝิญဉ်ဝิญဉ်ပိုင်း strong ဖြစ်ဖို့အရင်အရေးကြီးတယ်เนาะဝิญဉ်ပိုင်းကိုအစာမနိုင်တဲ့ခလေးကဒီကာယပိုင်းမှာလည်းအဲ့ဒါနည်းနည်း compare လုပ်ရင်ရတယ်เนาะအခုဆိုရင်ဒီနေ့သတင်းကြားတော့စိတ်ထဲမှာပြောတော့ပြောတယ်เนาะနောက်ဆင်မြန်မာနိုင်ငံသားတွေနည်းနည်းအရက်ရှိလာမယ့်သဘောရှိတယ်အဲ့ဆိုတော့အခုဂျမ်းမာရေးရှူတောင်းအရာမွေးပြီးတော့ရက်ပေါင်း1000အတွင်းမှာအာဟာရမနိုင်ရင်အရက်ပူတယ်ပြီးတော့ကိုခန္ဓာမဖွင့်ဖြိုးဘူးအဲဒါကြောင့်ခလင်းမွေးပြီးတော့ရေပောင်း1000အတွင်းမှာအာဟာရပြည့်ပြည့်ဝဝတိုက်ကျွေးတဲ့ဒီခလေးကအဲကျန်းမာရေးကောင်းတယ်ခန္ဓာရေးအားကောင်းတယ်နော်သူတောင်လည်းကောင်းတယ်နော်အဲလိုဒါပေမဲ့အများအပြားကျွန်တော်အချင်းဆိုင်ဆိုရင်တော့ကျွန်တော်သိတဲ့အတိုင်းနော်ကယူဆိုင်ဖို့လည်းလိုတာပေါ့ဘုရားသခင်ဘုရားသခင်ဖန်ဆင်းပေးတာဖန်ဆင်းပေးတဲ့အရာအဲ့ဒါကိုပြုစုဖို့ပြုတောင်းဖို့လိုပါတယ်နော်ဒါကုမြန်မာပြည်မှာအဲ့ဒါစနေတယ်ဒီအသက်60အထက်ဒီ free အဲ့သူတို့အဲ့တလောက်တောင်းလာမသိဘူးအဲ့ထောက်ပံ့နေခလေးလေးတွေနဲ့ပိုက်ကြီးတွေအဲ့ကိုဝင်သေးတွေသူတို့ကိုတလောက်ကိုတောင်းခွဲလာမသိဘူးအဲ့ဒါထောက်ပံ့တယ်အာဟာရပြည့်ဝဖို့ရန်အတွက်ဆိုတော့ physical ဘိုင်းနဲ့ပတ်သက်ပြီးတော့ back up လုပ်ပေးတဲ့အရာဖြစ်တယ်နော်ဆိုတော့အဲ့လိုပဲဝิญဉ္ဇေယမှာဒုတိယမွေချင်းခံတဲ့အချိန်ကနေစပြီးတော့အနည်းဆုံးကတော့ရက်ပေါင်း1000ဘတ်ဝင်းကျင်ကတော့အများရန်နှုတ်ကပတ်တော်နဲ့ပုံမှန်ခံခံကန့်ခန့်နဲ့တိဆောက်ဖို့ရန်အတွက်ရန်လိုအပ်တယ်။နော်အဲ့တော့မဟုတ်ဘူးဆိုရင်ပြောင်းလဲတာတော့ပြောင်းလဲတာပဲဒါပေမဲ့နှုတ်ကပတ်တော်တမန်တော်နဲ့ခြေကုပ်မယူထားတဲ့အခါမှာလေတိုက်တိုင်းရိမ့်တတ်တယ်ဟိုရိုင်းတီးရိမ့်နဲ့ပြီးတော့အောက်ခြေမခံနိုင်တော့ဘူးနော်အောက်ခြေမခံအဲ့တော့ရေရှည်မရက်တည်နိုင်ဘူးအဲ့လိုမျိုးဖြစ်တယ်ဆိုတော့အဲ့ဒါဝิญဉ္ဇရဲ့မှာအစအမြဲတမ်းစားဖို့ကျွန်တော်အနေနဲ့တိုက်တွန်းခြင်းเนาะတရက်ကိုတစ်ခေါက်ပုံမှန်စားသွားတရက်ကို3ခန်းစီဖတ်တမဟောင်း2ခန်းနဲ့တမသိ1ခန်းအဲ့လိုပုံမှန်ဖတ်သွားတဲ့အခါမှာတစ်နှစ်ကိုတစ်ခေါက်ပြီးတယ်အဲ့တော့ခရိယန်ဘုရားသခင်ဖြစ်လာတာ10နှစ်ရှိရင်ကျမ်းစာအခေါက်10ခေါက်ပြီးပြီเนาะအနှစ်ခရီးရန်ဖြစ်လာတာနှစ်20ဆိုရင်ကျန်းစာအခေါက်20ဖြစ်သွားပြီเนาะအဲ့ဒါဆိုရင်တော့ပေဟာကနှုတ်ကပတ်တော်နဲ့ညီတယ်ပေဟာကနှုတ်ကပတ်တော်နဲ့မညီဘူးအဲ့ဒါပိုင်းခြားနိုင်မှာဖြစ်တယ်သို့မဟုတ်ဘူးဆိုရင်လွဲမှားတဲ့အယူဝါဒတွေဒီခေတ်ကအရန်ကိုခေတ်ကာလရဲ့ဒီအသင်းတော်ကာလရဲ့နောက်ဆုံးအပိုင်းဖြစ်တာ哦အရန်တိုက်ခိုက်မှုအရန်များတဲ့အရာဖြစ်တယ်เนาะဆရာတပားပြောသလိုโอ้อะยินน้องก็ส่วนสารังก็ยอปะรุคิดตรงก็ส่วนสารังก็พญาเจ้าติดเลยนอกมาถ่ายเลยเนาะนอกไปคิดเลยไปยกล่ะတော့สารังก็อเลเล่ามายกล่ะเนาะนอกคิดอสงไปဖြင်းยกล่ะได้คําชื่อสงมาเอ๊ะอะห่าโหไม่ติดอะห่าไม่ติดได้คําตัวอติ้นหลูจีไปจ่าเลยสารังเนาะสารังอติ้นหลูจีหลุดได้อติ้นတော့ပြီးတော့တဖြည်းဖြည်းနဲ့ကြာလာတဲ့ခါမှာစာရန်ကပြိတ္တထဲမှာမထိုင်တော့ရှေ့ရနေဥဆောင်နေတယ်
ဆာရန်ဥဆောင်တဲ့အသင်းတော်ဖြစ်လာတဲ့ခါမှာဘာဖြစ်သွားလဲအာဟိုက်ဂျက်ဖြစ်သွားတယ်ဟိုက်ဂျက်နော်လိုက်လာတဲ့လူတွေကတော့ရိုးရိုးသားသားပေါ့ဖလိုက်ကလေယာဉ်ကစပြီးတော့ထွက်ပြီဒါပေမဲ့မောင်းနှင်တဲ့သူကသူတို့သွားရမယ့်နေရာကတနေရာမောင်းသွားတာကတနေရာဖြစ်သွားတယ်အဲ့တော့သခင်ယေရှုပြန်တန်းစီခဲ့တဲ့အသင်းတော်ရဲ့ ပြန်တန်းတဲ့လေကြောင်းကနေတဖြည်းဖြည်းနဲ့ချော်ပြီးချော်ပြီးဖရာသခင်တတ်မှတ်ထားတဲ့လန်ဒက်နော်နေမီထဲမှာဝင်ဖို့ရန်အတွက်အရန်အတအဆီဖြစ်တယ်ဟိုက်ဂျက်မိတဲ့အတင်းတော့အဲ့ဒါရှိတတ်တယ်ဟိုက်ဂျက်မိတဲ့မိသားရနော်လောက်တော့လုံနေတာပဲဒါပေမဲ့ချော်ထွက်သွားတယ်ဆိုတော့ဝိညာဉ်ပိုင်းအေဝံဂေလိပိုင်းဦးစားမပြီးတော့ဘူးဂျန်နဲ့အပိုင်းပဲ အဲ့ဒီဟိုအပြင်เนาะအပြင်လောကရဲ့အဖွဲ့အစည်းအဲ့ဒါတွေပြီးတော့ကုမ္ပဏီနဲ့တူလာတယ်တဖြည်းဖြည်းနဲ့ကုမ္ပဏီကတန်ရှင်းတော်ဝိညာဉ်တော်ရှိစီရမလို့လေသူစီမံကိန်းကောင်းကောင်းအာပရောဂျက်ကောင်းဆွဲနိုင်ရင်အောင်မြင်အောင်လုပ်လို့ရတယ်ဆိုတော့အဲ့လိုပဲဒီတန်ရှင်းတော်ဝိညာဉ်တော်ဦးဆောင်ဖို့ဖြစ်တော့လေအာစီမံခန့်ခွဲမှုတော်တဲ့အခါမှာအဲ့ဒီချမှတ်ထားတဲ့စီကံအတိုင်း တူတက်သွားတော့မသိတာဘောเนาะအိုးအသေးတော်တော်ခိုင်ခန့်နေเนาะအပြင်မှာထွေးနေတော့အဲ့လိုမျိုးဒါပေမဲ့အထင်မှာအခွင့်ဖြစ်တယ်အဲ့ဒါဟိုက်ဂျက်မိတဲ့အရာအဲ့ဒါအထူးသတိထားဖို့ရန်အတွက်ဖြစ်တယ်เนาะအဲ့ဒါကြောင့်ဒီနှုတ်ကပတ်တော်အမြဲတမ်းဖတ်အမြဲတမ်းအချိန်ယူဘုရားသခင်စီမှာတိုးဝင်ဒါက personal life ပေါ့เนาะအုပ်စုဖွဲ့မှာမဟုတ်ဘဲနဲ့အိမ်မှာအထူးသဖြင့်တယောက်တည်းနေတဲ့အချိန်မှာကိုယ်ွယ်တက်တော်သူဖြစ်ဖို့ရည်ကြီးเนาะ အဲ့ဒါဟုတ်ပြီဆိုတော့ဒီနေ့အာဒီအပိုင်းနဲ့ကျွန်တော်ဆင်ခြင်မလဲဆိုတော့ရှင်မာကုလေးကအခန်းကြီးငါ မကုငါအပိုင်ငယ်ဘလောက်ကိုဖတ်မလဲဆိုတော့ဆစ်ရှိကနေ21အထိကျောင်းဖတ်ရအောင်နော်စင်ပြင်းမလားစင်ပြေဝိုင်းနော်ဖတ်ရအောင်ဒီထဲလုံးကိုဘောအခါနာစင်ဆွေး ဆိုတော့ ခတ်သိန်းတော်သူတို့အံ့ဩတယ်နော်ဘာဆိုတော့တစ်ချိန်တုန်းကသူလှုပ်တဲ့အလုပ်တစ်ချိန်တုန်းကသူနေတဲ့နေရာတစ်ချိန်တုန်းကသူပြောတဲ့စကားတစ်ချိန်တုန်းကသူငါဘာအဝတ်မှမပါဘူးနော်နတ်ပူးတဲ့လူတယောက်ဖြစ်တယ်အာနတ်ဆိုးလေးကောင်ဆွဲတဲ့လူတယောက်ပေါ့နော်အဲလေးကောင်ဆိုတာတော့မြန်မာလိုပါဠိလိုမဟုတ်ဘူးနော်တချို့ကရောရောပြီးတော့အာအေဝံဂေလိဆိုရင်လေအေဝံဆိုတာတခုတည်းသောအကီလိဆိုတာဝင်းမြောက်စရာ
เนาะพี่တော့พี่တော့ปัดดีดีนะซูซวยได้บ่ซูเลยเลกองเนาะเลกองสว่าเลยนะซูนามเองบ่ฮู้เนาะเลกิออนยอมะอิมพายาเลทเทกสิตัดอะตงอะนงဖြစ်တယ်တမဟာအကြီးကြီးကြီးအဲတမဟာတွေမှာတမကြီးတမကြီးပေါ့နော်တသားအယောက်3000နဲ့6000ကြားထဲမှာရှိတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်အဲ့တော့တိတိကျကျယူမယ်ဆိုရင်တော့သူတို့ရဲ့အရာရှိတွေအားလုံးနဲ့ပေါင်းမယ်ဆိုရင်6000နဲ့100လောက်ရှိတယ်လို့ပြောတယ်ဆိုတော့အဲ့ဒီလူတယောက်ရဲ့အထဲမှာနတ်အကောင်ပေါင်းက3000နဲ့6000ကြားထဲမှာရှိအဲ့မှာဝင်လာဆိုတော့နတ်တကောင်နတ်မပူးတာတော့မှလူကသိမဟုတ်ပါဘူးဆိုမှเนาะတကောင်တော့ဘူးဝင်ကိုတွတ်တွတ်ခါအခုက
Naga, Damaha, the Puelum, Eridu, Tema, Winnekama, Beluma, Tinglumayao, Dugo, Yinzi, Jinga, Abedumia, Matana, no, let take Kade, Mayao, Chijin Kade, Mayabu, Chijin was sweep, Pupido, people like that. A wet sari, a gong so chevy, a do ya goob or mamatabu, Lunide, Niagani, Tuppi, Dorema, Tinjama, Dwanide. เจ้าส่องเจ้าแคร์นี่ปอมาตู้เยกูคันเอาตั้วပြီးတော့တိုက်ပြီးတော့တွေးတွေထွက်လာတယ်အဲ့တော့ဂျင်းနဲ့တနေ့ပြီးတနေ့အော်ဟစ်တယ်လူတွေကိုတွေးတဲ့ခါမှာရံဖြူခြင်းတူပျော်တဲ့နေရာကတင်းကြိုင်းမှာအရိုးစုတွေရှိတဲ့နေရာမှာဖြစ်တယ်ဆိုတော့နတ်ဆိုးကလူကိုလူရဲ့အထဲမှာဝင်ပြီးဆိုရင်တော့တဖြစ်ဖြစ်နဲ့ပဲကိုခေါ်သွားတယ်တင်းကြိုင်းကိုခေါ်သွားတတ်တယ်နော်ဖြစ်စီးခြင်းကလာတယ်လို့ပြောထား
ตู่มิรอชื่อมาเนาะสะลั้นนี่ไปจองជីได้กันมาเลยยูเนาะอ่าติมาเนเนตะยุสองตะเด็ดตูตะยอกละตะยุสองไข่กองไม่ทันนะแต่แม้นับปูได้ปုံสันเนาะตะยุไม่สองมาเนี่ยเนาะแล้วจะลุญญะนึกกูก็ได้ไม่ติงกาบ้าสุมาเนาะแต่แม้ตะคาตะลีไม่หลุดตับปูล่ะหลุดตะเตเนาะอ่าติมาห้องจันเนี่ยมาซะปะตูก็หลุดโหลเลยซะดาวิกก็หลุดตาบ่ ดาวิกก็จองเป้มิน้อมมาเลยช้อลุอ่ะตัวไล่ตัดผู้ช้องชื่อมาเลยตัวเยยันตัวเยจ้าเดมาตัวยอกช้อลุอะถองๆดาวิกอะตองๆสุดาตัวเวน้าวอิสราเอลเปลี่ยนลงแม้ตัวซะฮะอารมณ์อ่ะพอไล่ดอกอัจฉัยย้ายไปดิตะหยอกแท้เลยบ่าลุบๆปากันไม่ติปะยาขับไปไอ้มาตัวบ่าลุบเลย မုတ်စိတ်မှုတွေမှာစတွေးတွေစီခိုင်းပါဇက်ကနေပါရှောက်ပြမ်းမသိဘူးနတ်ဆိုးစကားတွေပြောအော်ဟစ်ပြီးတော့เนาะရှင်ဘုရင်ရှင်မှာအယူပုံစံလုပ်ပြလိုက်ခါမှာရှင်ဘုရင်ကကြည့်ပြီးတော့အယူကငါပါလုပ်ရမှာလေတဲ့เนาะငါစီဘာဖြစ်လို့အယူတွေအယူတယောက်ကိုခေါ်လိုက်ဆွဲပြခေါ်သွားဆိုတော့တီတီလေးလွတ်သွားတယ်เนาะမြန်မာစကားပုံဖြစ်ရင်เนาะခင်မကောင်းလို့အာငငယ်ကြီးမကောင်းလို့ခင်မကောင်းလို့ယူချင်အောင်ဆောင
တတ်တယ်ဟာဒါဝိကအယူပုံစံလုပ်ရတဲ့အချိန်မှာသူ့စီမှာဝိညာဉ်တော်မရှိဘူးလားရှိရနော်အာဖခင်ရဲ့ရှေ့မှာဒါဝိကဘုရင်ပဲပရိသတ်အားလုံးရဲ့ရှေ့မှာရောလူကဘုရင်ဖခင်ရဲ့ဝိညာဉ်တော်ကဒါဝိနဲ့ပဲအတူရှိတယ်ဒါဝိစီမှာပဲပျော်တယ်ဒါဝိစီမှာပဲကင်းဝတ်တယ်ဒါဝိဟာဖခင်ရှေ့မှာဘုရင်ပဲဒါပေမဲ့သူဘယ်လိုပုံစံလုပ်လဲဝိညာဉ်တော်ဝင်တဲ့ပုံစံမဟုတ်ဘဲနဲ့အယူနဲ့ဆိုးဝင်ပူးတဲ့ပုံစံနဲ့နော်အထူးသဖြင့်ဒီမှာမလေးရှားမှာအာယူရန်လျှောက်တဲ့လူဆိုင်အဲ့လိုဖြစ်တတ်တယ်ခင်ဗျာနော်ခါတဲ့လေအဲ့လိုအာရောချတယ်နော်အဲ့ဒါအဲ့လိုနဲ့အချင်းပါပြီးတော့တတိယနိုင်ငံရောက်တော့တစ်သလုံးယူသွားတယ်လေရှိတော့လေဘုရားဘက်ကိုပြန်မလှည့်တော့နော်ခင်မကောင်းလို့စကူမကူကြားကလာမှာဘုရားသခင်ကသခင်ယေရှုကပေသူကိုကြည့်ပြီးပါမပြောကြက်လဲတွန်ရောသုံးကြိမ်လဲညင်းပြီးသွားပြီဟေးပေသူအဲ့လိုတခွန်းမှမပြောနော်လူပုံအလေမှာတိုင်ကုန်းမှာခြိထားတယ်သူတပည့်ကျော်ကြီးဘယ်နေရာထိုင်နေလဲဆိုတော့သူသိပေသူကတော့အသားကြီးလာချောင်းတယ်နော်နှစ်ခါမိပြီးပြီသုံးကြိမ်မိနေပြီအချိန်နဲ့မကောင်းအခုကတကားနာမှာရောက်သွားတယ်လား။သုံးချိန်မြောက်ကြတော့လေ။နေုံငါတိတယ်တဲ့။နေကစကားလဲဝဲတယ်တဲ့။အာခေစကားနဲ့ပြောရင်မင်းဒေါသတဲ့။စကားလဲဝဲတယ်တဲ့။အဲ့ပုံစံဖြစ်တယ်။ဒါပေမဲ့ဒီတစ်ခါသုံးချိန်ရှိသွားပြီဆိုတော့မိလို့ကတော့ဆွဲကုတ်ခံမှာ။အဲ့တော့အသားလေးထပ်ပြေးလို့ရအောင်နော်။တကားနာကိုရောက်သွားတယ်။မင်းကပြီးတယ်ဆက်တစ်ယောက်ကလည်းလာပြောအဲ့လူတဲ့မင်းပြောတာကျုံမသိဘူးပိုင်လာပြောနေတာအဲ့လူကမသိဘူးသုံးချိန်လဲညင်းရောကြက်လဲတွန့်ရောပရိသတ်တွေမြောက်များစွာထဲမှာပေသူဘယ်နေရာထိုင်တယ်လဲဆိုတာသခင်ယေရှုသိတယ်ဘာမှပြောတာလီလှဲ့လာမျက်လုံးနဲ့ပဲကြည့်နေလိုက်တယ်နော်ပေသူကလည်းအကြည့်သခင်ယေရှုကလည်းအကြည့်ဘာမှမပြောဘူးဒီတိုင်းပဲကြည့်နေလိုက်တယ်
no, the king sure, pedo, my pogon blue, the lap. A man and two thousand medical nale be a piapsit. Piazin bong jibazi, no, era, young de put em hoo, no, coolie, the chuni, I'm a new shop, your era, the king sure, chee, a chini late. You am a new shop, your head, the king sure, chee, a chini. No. แล้วย่องเด็ดไปแล้วตะคายเนาะอะตรีถ่าผู้ Sagale, Nesagamato, no. The king no go like in it, send up chitlade. Piajin Bongiwazi, no, Pianle Lade. The king is shune, Payane, do it be de lu, Payane, do it de lu, two jamu shigo shide. Niale, Bione, Sagale, Bione, Awesale, Bione, a pumu, alo, Bione, Winian, Le, Bionle, Dwale, a golo, Bionle, Dwale, Pinjangani, Bell, Yawad. Ingupian yawlare. No, as you know, not so call ya knuckle like that day. A cook the king is shooing knuckle like chin lare. Main lime la, look my pure, no, blue la biole. The king knuckle like piazzi, de la biole. Ah, piano my bonji was eh, can I sit down ya? Piacin grow cheese or chimone, digging it. Yashiri chin car queen gown the grow cheese de mare. Bonji was eh, Gurushin Piago, I met Usan B. ကြာပြောခြင်းကြားနာခြင်းနှုတ်ကပတ်တော်အားလုံးအပေါ်မှာတဲ့ဝင်လှုပ်ရှားပြီးတော့ကြားနာသောသူအယောက်ကြီးတိုင်းရဲ့စိတ်ဝိညာဉ်ကိုကောင်းကြီးဖြစ်စီပါဒါမှတကူချီးမွမ်းပါတယ်အလူနှစ်ဦးသုံးဦးငိုင်းနာမဟုအမိပြုရဲ့စီဝင်ရထိုးထိုးရဲ့အလယ်မှာငါရှိတယ်လို့ကိုရရှင်ဂတိပေးထားတဲ့အတွက်ကြောင့်ကျွန်တော်ကိုရောကိုမခေါ်ခင်ကတည်းကအတူရှိနေတဲ့ဘုရားဖြစ်လို့နာမတော်ကိုချီးမွမ်းနေကျွန်တော်တို
ဒီတိုင်းအာဖခင်နဲ့တော့တွေ့တယ်တွေ့ပြီးတော့ပြီးသွားတယ်အကျိုးမရှိအကြောင်းမရှိအဲ့လိုမျိုးအတိတ်ပဲမရှိဘူးเนาะအာဒီကနေ့ခေတ်ဘာလို့အဲ့ဒါကျွန်တော်ဒီကနေ့အာနှုတ်ကပတ်တော်ခွန်အားပေးခြင်းတည်းဆိုတော့ဖခင်သခင်နဲ့တွေ့ရင်ဖခင်သခင်စီမှာသွားရင်ဟိုသေးချပြင်ဆင်သွားဖို့เนาะအာစနစ်တကျနဲ့ပြင်ဆင်သွားဖို့ဒီဟပ်ပကုတ်လို့ပေါ့เนาะကျွန်တော်ကအပြစ်တင်ရင်ဘယ်လိုပြန်ပြောရမလဲဆိုတာready လုတ်ထားတယ်ဖခင်သခင်ကငါ့ကိုစကားလာပြောတော့မယ်ဆိုတာကိုညှော်လင့်ခြင်းအပြစ်နဲ့စောင့်နေတယ်အဲ့ဒါအရန်ခွန်အားရစရာအရန်သဘောလဲကြတယ်ခွန်အားလဲယူတယ်เนาะသင်ခန်းစာလဲယူတယ်အဲ့ကြောင့်တရားညီကောင်မောင်နှမရေเนาะဖခင်ကြောင့်တက်ရင်အခုအကြောင်းကိုသွားမှာမဟုတ်ဘူးဖခင်ကြောင့်လာတက်တဲ့လူတွေနဲ့သွားတွေ့တာမဟုတ်ဘူးဖခင်သခင်နဲ့တွေ့ဖို့လာတဲ့အတွက်ကြောင့်အခုငါဖခင်နဲ့တွေ့ဖို့ရှိတယ်အဲ့တော့ငါပါပြင်ဆင်သွားရမလဲဆိုတော့ဒီနှလုံးသားနံပါတ်1ပြင်ဆင်မယ်နံပါတ်2မှာဖျားပြောမဲ့စကားတွေကိုမှတ်သားဖို့အာနှစ်ပုတ်လာတော့မဟုတ်တခုခုပေါ့နော်ဖျားတကယ်ငါ့ကိုခိုင်းမာလာပေးမာလာတော့မဟုတ်တတိပေးမာလာအာတော့မဟုတ်အာဘလို့ပုံစံမျိုးနဲ့ဖျားတကယ်ကျွန်တော်စကားပြောမလဲဆိုတော့ယုံကြည်ခြင်းအပြည့်နဲ့စိတ်လှုပ်ရှားစွာနဲ့သွားဖို့ရန်အတွက်ဖြစ်တယ်ဖျားရှင်ဘုံကြည့်ပါစေမိတ္တဟာရသွားရင်လည်းအဲ့လိုပဲပြင်ဆင်ပါเนาะဖျားနေမှမတွေ့မဲ့အတူတူဖျားကြောင်းသွားရင်လည်းဘာမှမထူဘူးလေအာဖျားနေမတွေ့ဘူးလို့ဒီတိုင်းပဲထင်နေဆိုရင်တော့မိတ္တဟာရသွားရလည်းအလကားပဲဖြစ်တယ်အဲ့တော့ဖျားနေတကယ်တွေ့ချင်တဲ့အခါမှာဆံငတ်တဲ့နှလုံးသားနဲ့သွားတဲ့အခါမှာဖျားသခင်စကားပြောကိုပြောတယ်เนาะဖျားသခင်မပြောဘဲနဲ့ဒီတိုင်းပြန်လွတ်လိုက်တယ်ဆိုတာလုံးဝမရှိဘူးအဲ့ဒါကြောင့်ဖျားကြီးကြက်ခန်းထားတဲ့ဖျားနေတွေ့ပြီးတဲ့လူကဖျားစီကပြန်လာတဲ့အခါမှာမက်ဆေ့ပါလာတယ်။လှုပ်စရာလားခိုင်းစရာလားအဲဒီအကောင့်ထဲပေါ်စရာလားအဲ့ဒါတစ်ခုခုပါကိုပါလာ။နော်ဒါပေမဲ့ဖျားသခင်စီကနေပြန်တော့လာတယ်။ဒါပေမဲ့ဘာမှဘာမလာဘူး။ဆိုရင်ဒါကအာဒီအတိတ်ပဲမရှိဘူး။စုံစည်းတာဖျားနေဘာမှပြောလိုက်ဘူးလား။နေဘာပြောဒါလည်းသူ့သွားတွေ့ပြီးတော့ပြန်လာတယ်။ဖျားကသွားချောင်းကြည့်ပြီးတော့ပြန်လာ။အဲ့လိုမျိုးန
เนาะไอ้ห่ามิวอ่ะတော့အသိပဲမရှိဘူးเนาะကလေးကစားတာတောင်မှအဲ့လောက်မဟုတ်เนาะအဲ့တော့ဒီဟိရှာယအခန်းကြီး6မှာကျွန်တော်ကိုးကားပြီးတော့ပြောရအောင်เนาะဟိရှာယအခန်းကြီး6အပိုင်ငယ်1ကနေအာ8ထဲမှာအဲ့ဒါလေးကြည့်အောင်အဲ့ဒါလေးဖတ်ကြမလားชายาอคันจี6ชื่ออะไรชื่อชายาโปรเฟจีอะยังขวัญอายะเสียกองเนี่ยนะปกติဖြစ်တယ်เนาะยะမဆွေးတော့ကျွန်တော်ဖတ်ရအောင်เนาะโอจิมินทีอเนชายောက်တော်นี่တွင်ชาวราพระญาติอรุณเนี่ยတော့ตัวเองပေါ်มาไทยတော်มูลีကိုงานนี้အဝေသောသာဒီဘိမှန်တော်ကိုဖြစ်၏။ကောင်းကင်ဘုရားတရားတို့ဒီပလေတော်အဖြစ်တစ်ချင်းနဲ့ရည်ရည်ချာ၏။သူတို့ဒီအတော်ချက်ခုစီရှိ၏။အတော်နှခုဖြင့်မျက်နှာပုံနှင့်အတော်နှခုဖြင့်ခြေတို့ကိုပုံနှင့်အတော်နှခုဖြင့်ပြန်တတ်ကြ၏။သူတို့ကလည်းကောင်းကင်ဘုရားရှင်ကြောင့်ရာသီရှင်တော်မူ၏။တန်ရှင်တော်မူ၏။တန်ရှင်တော်မူ၏။ဒီကြည့်လို့ဒီဘုရားနဲ့ပြည့်ရည်ကိုတာဝန်ချာ၏။သူတို့လည်းဝတ်ဆိုကြ၏။တို့တို့ချွေးကြောင်ကြောင်တကားလာရုံလို့ရှာရည်ဒီကုန်းရဲ့အိမ်လုံးပြည်လေငါကားလေငါနဲ့မှတော်ချီငါကျုံးလေးရှိအကြောင်းကငါဒီနည်းမျိုးတော့မခန်းရှိပဲနည်းမျိုးတော့မခန်းရှိတော့လူမျိုးတွေနေနေဒီဘာလို့ဒီကိုချစ်ချောရပြပြီးတော့ရင်းနေကိုကိုမျက်စိနဲ့ရင်းမေးပြီးတကားလို့ဆိုပြီးချွေးကားကောင်းကင်သမားတွေတပါးကြီးပါရမီဘောကမိကပြင်ယူတော့မိကတကယ်ကိုလက်နဲ့ခံရဲငါရှိရတော့ပြန်လာပြီငါတို့ကိုတွေ့ပြီရှင်ဒီမိကဒီတင်းလကကိုတွေ့ပြီဒီဒုစရိုက်ကိုတုတ်ပြင်ပြီဒီအပြစ်လဲပြင်ရှင်ပြူဆိုပြီတပန်ဟုတ်ပြီတပန်ချောရတပန်ထာရဘုရားကငါဒီအပေသူကိုစေလွတ်ရမင်းနီငါတို့အဖို့အပေသူသွားမင်းနီဟုမေးတော်မူသံကိုငါကြားလင်ငါကအကျွန်ုပ်ရှိပါ၏အကျွန်ုပ်ကိုစေလွတ်တော်မူပါဟုလျှောက်လေ၏ဆိုတော့ရပြီနော်အာပိုင်ငယ်ရှိအထိကျောင်းကြည့်ရအောင်အာဖခင်နာမှာဘုန်းကြီးပါစေဆိုတော့ဖခင်သခင်ကိုဝတ်ပြုကိုးကွယ်နေတဲ့မြင်ကွင်းကောင်းကင်မြင်ကွင်းနော်အဲ့ဒါကျွန်တော်မြေကြီးပေါ်မှာဖခင်သခင်ကိုကျွန်တော်ချီးမွမ်းကိုးကွယ်တဲ့ပုံစံနဲ့ကောင်းကင်ဘုံမှာသူတို့ချီးမွမ်းကိုးကွယ်နေတဲ့ပုံစံနော်ဘယ်လိုกว่าလဲဆိုတော့အဲ့ဒါလေးဒီမှာအဲတွေးရတယ်မြင်ရတယ်ဟုတ်ပြီဆိုတော့အောစီမင်းကြီးအနိစ္စရောက်တဲ့နှစ်ဆိုအောစီရှင်ဘုရင်ဆိုတာကဒီဟိရှာယရဲ့ဦးလေးတော်ဆက်တယ်နော်သူနန်းတွင်းထဲမှာနေရတော့သူ့ရဲ့နောက်ကျောမှာဘာသူရှိလဲအာသူ့ဦးလေးရှိတယ်ဘုရင်ရှိတယ်နော်အေးစီပဲသူကဘာမှမပူမပင်ရဘူးမင်းကြီးမင်းသားဘဝနဲ့နန်းတော်ထဲမှာအေးအေးစီစီနေရတာဖြစ်တယ်နော်ဆိုတော့မြေမပြည့်အနေထားနဲ့ဆိုရင်တော့ဆေအိမ်မှုဆေအိမ်မှုရဲ့သားတော်မှာပဲရက်ွက်ထဲမှာလူလေကြတယ်နော်အဲဆိုတော့ဒီရက်ွက်ထဲမှာသူ့အဖေအကြီးဆုံးလေနော်အဲအဲ့တော့သူ့ရဲ့ဦးလေးရှင်ဘုရင်ဖြစ်နေတဲ့အခါမှာသူနန်းတော်ထဲမှာအေးဆေးပဲအားကိုးရှိတယ်နော်အားလုံးအဆင်ပြေတယ်ဒါပေမဲ့သူအားကိုးနေတဲ့ရှင်ဘုရင်ကဆုံးသွားတဲ့အခါမှာသူအားကိုးတဲ့ပလင်လေပြုတ်သွားပြီသူ့မှာအာကိုးစရာမရှိတော့ဒါပေမဲ့လူထိုင်တဲ့ပလင်ကိုမြင်ပြီးတဲ့နောက်မှာပလင်တစ်ခုထပ်တွေ့တယ်ဘုရားသခင်ထိုင်တဲ့ပလင်ကိုသွားတွေ့တယ်ဘုရားရှင်ဘုန်းကြီးပါစေ။အော်ဘုရားထိုင်တဲ့ပလင်ကိုလည်းတွေ့ရောဘုရားသခင်ကိုချီးမွမ်းကိုးကွယ်နေကြတဲ့ပုံစံလည်းတွေ့ရောအော်တဲ့မိမောတဲ့နော်အဲ့မှာအားလုံးအဲ့ဒါနံပါတ်1အာဘုရားသခင်နဲ့တွေ့တဲ့လူကဘုရားရဲ့အခုကောင်းကင်မှာနေရပါသရှင်နေဆိုကြလေ။သာဗရဘုရားရဲ့တန်ရှင်ချင်းဘုရားသခင်ကိုယ်တိုင်ရဲ့နာမကတန်ရှင်ချင်းအမိရှိတဲ့ဘုရားဖြစ်တယ်။အဲ့တော့ဘုရားသခင်နဲ့တွေ့တဲ့လူကအရင်ဆုံးဘုရားရဲ့ဘယ်အပိုင်းကိုတွေ့ရလဲ
အားကိုးရတယ်ကျောင်း2017 2012ဆိုသူတို့လူငယ်ကလေးတွေမှာအားကိုးရတယ်ပူတူးမှာကလေးရနော်ပူတူးမှာနေပြီးတော့ပူတူးပုံတန်းကစားပြီးတော့ဘုရားရှင်ကဒီနေ့အထည်အသုံးပြုတယ်โอเคဟုတ်ပြီဆိုတော့ဘုရားသခင်နဲ့တွေ့တဲ့လူကနံပါတ်1ဘုရားသခင်ရဲ့တန်ရှင်းခြင်းကိုအရင်ဆုံးမီးစမ်းခန်းစားရတယ်။ဘုရားနဲ့ထိတွေ့တဲ့လူเนาะနံပါတ်1အာအဲ့ဒါတနည်းအားဖြင့်မျက်မှောက်တော်မျက်မှောက်တော်ထဲမှာရောက်သွားတဲ့လူမျက်မှောက်တော်ထဲမှာဝင်လာတဲ့သူเนาะဒီကနေ့ခေမျက်မှောက်တော်ဆိုရအပြောများတော့လေမျက်မှောက်တော်ဘယ်မှာလဲเนาะအာ normal အနေနဲ့ပြောမယ်ဆိုရင်တော့မျက်မှောက်တော်ဆိုတာအကုန်လုံးဒီလောကလုံးစัจ java လာတစ်ခုလုံးဟာဘုရားသခင်ရဲ့မျက်စိတော်နဲ့မလွတ်ဘူးအကုန်လုံးဘုရားသိတယ်။ဒါပေမဲ့ဒါရေပုံရအနေနဲ့ပေါ့နော်။မိုးကောင်းကင်သို့တက်တော်လဲကိုတော့ရှိတယ်။မရဏနိုင်ငံထဲမှာအိယောက်ခင်းတော်လဲကိုတော့ရှိတယ်။ဝိညာဉ်တော်နဲ့လွတ်ခြင်းကအပေအရက်သို့ပြေးရပါအန်နီးလို့ပြောတဲ့တဲ့ကြောင့်စัจ java လာအကုန်လုံးဘုရားသခင်ရဲ့ရှိမှရှိတယ်။ဒါပေမဲ့အထူးသဖြင့်အဲ့ဒီ theme မှာအာဘုရားသခင်ကလူနဲ့တွေ့ချင်တယ်လူနဲ့တွေ့မယ်။အာဆိုရင်တော့နေရာဒေသတစ်ခုအမြဲတမ်းသတ်မှတ်တယ်နော်အာလူတွေနေတဲ့နေရာဆိုရင်ဘယ်လိုခေါ်လဲအိမ်ပေါ့ရှင်ဘုရင်နေတဲ့နေရာကိုနန်းတော်အာဖယားနေတဲ့နေရာဘိမှန်တော်နော်အဲ့တော့ဘုရားသခင်ကအမြဲတမ်းသူ့မှာဟိုအိမ်မဲ့ယာမဲ့အဲ့လိုဒုက္ခသည်နော်ဘုရားသခင်ရဲ့ refugee မဟုတ်နော်အမြဲတမ်းခိုင်ခံခန့်ကန့်နေတဲ့ဘုရားဖြစ်တယ် hallelujahအဲ့တော့တိုင်မဲ့သခင်ယေရှုကိုတိုင်ကတော့ refugee ဖြစ်ဘူးရယ်နော်နော်ဒီလိုမင်းကြီးကသူ့ကိုတတ်မလို့လို့တော့ဟိုးညအတွင်းချင်းပဲအီဂျစ်ပြည်ကိုအော် refugee သွားလို့ရတယ်နော်နောက်မှကာလီလဲဘက်ကိုပြန်လှည့်လာတယ်အဲ့တော့သခင်ယေရှုက refugee တွေကိုကိုချင်းစားတယ်နော်ရှားနာမပုံကြည့်ပါစေအဲ့ဒါအခု तू မွေးဖွားတဲ့ပက်လင်မျိုးမှာလည်းအခု refugee camp ရှိတယ်နော်အခုလည်းရှိဒီတော့ refugee ဆိုတာလေ1950ခုနှစ်မှာအဲသခင်ယေရှုကိုယုံကြည်လက်ခံတဲ့လူတွေကအကူအညီလိုအပ်နေတဲ့လူတွေအားလုံးကိုကူညီဖို့မဆပ်ဖို့ဖွဲ့စည်းလာတဲ့အဖွဲ့အစည်းဖြစ်တယ်เนาะဒါကျွန်တော်တို့ ਨੇ မစိမ့်ပါဘူးเนาะကဲဒါဆိုရင်တော့ဘုရားသခင်ကပိတ်မှန်တော်နဲ့နေတယ်မြေကြီးပေါ်မှာပိတ်မှန်တော်လာတည်တဲ့အခါမှာလေအာအရင်ဆုံးတဲတော်နဲ့ကင်းဝတ်တယ်တဲတော်နဲ့ကင်းဝတ်ပြီးရင်ဆိုလမွန်ရှင်ဘုရင်ခင်မှာပိမ့်မှန်တော်နဲ့ဆက်ပြီးတော့ဂိမ်းဝတ်တယ်အာဒါဆိုရင်ဘုရားသခင်ရဲ့အိမ်လို့ပဲပြောရအောင်နော်ဘုရားသခင်ပိမ့်မှန်တော်ထဲမှာအခန်းပဏ္ဏခန်းရှိတယ်ဆိုရင်3ခန်းဉာဏ်ရှိနော်အဲ3ခန်းထဲမှာမှဘုရားသခင်ပင်မနေတယ်လေအတန်ရှင်ဆုံးဌာနမှာအမြဲတမ်းနေတယ်ရှေ့ဘက်မှာပရိသတ်စီဝေယဌာနပြီးတော့တန်ရှင်းရာဌာနပြီးတော့အတန်ရှင်ဆုံးဌာနဆိုပြီးတော့3ခန်းရှိတဲ့အထဲမှာဘုရားသခင်ဟာအတန်ရှင်ဆုံးဌာနမှာကင်းဝတ်တဲ့ဖရာဖြစ်တယ်စံပေတဲ့ဖရာဖြစ်တယ်ဖခင်နာမဘုံကြည့်ပါစေအဲ့တော့သူနဲ့သွားတွေ့မယ်ဆိုရင်ဘယ်အထိသွားမလဲအိုးအတန်ရှင်ဆုံးဌာနဟိုပရိသတ်စီဝေးရဌာနအထိပဲမဟုတ်ဘူးเนาะပြီးတော့တန်ရှင်းရဌာနအထိပဲမဟုတ်ပဲဘယ်အထိလဲအတန်ရှင်ဆုံးဖခင်သခင်ကိုယ်တိုင်နဲ့တွေ့ချင်တယ်ဆိုရင်တော့အတန်ရှင်ဆုံးဌာနအထိသွားဖို့ရံအတွက်ဖြစ်တယ်သူကင်းဝတ်ဝတ်တာကဘယ်နာလဲအတန်ရှင်ဆုံးဌာနဖြစ်တယ်เนาะဆိုတော့အာတဲတော်ထဲမှာပိတ်မှန်တော်ထဲမှာအဲ့လိုမျိုးကင်းဝတ်ခဲ့တယ်အဲ့တော့ sanctuary တနည်းအားဖြင့်ဟိုအာ present เนาะအကျောင်းအင်္ဂလိပ်စာဟိုငယ်တုန်းကအကျောင်းမှာစာသင်တဲ့အခါမှာအင်္ဂလိပ်အချိန်မှာဆရာဆရာမတွေကလူနာမည်ခေါ်ဘယ်လိုထူးလဲ present teacher ဒီမှာရှိပါတယ်ပေါ့เนาะမျက်မှောက်တော်ဆို present holy present ဘုရားသခင်ရဲ့ရှိပါအဲ့တော့တိတိကျကျအနှစ်နဲ့ချုပ်ပြီးတော့သွားမယ်ဆိုရင်ဘုရားသခင်ရဲ့မျက်မှောက်ဘုရားသခင်နဲ့တိုက်ရိုက်ထိတွေ့တဲ့နေရာဟာအာပရိသတ်စီဝေးရာကြော်လာပြီးတော့တန်ရှင်းရဌာနကြော်လာခဲ့အတန်ရှင်းဆုံးဌာနထဲအထိဝင်အဲ့မှာဘုရားသခင်ကိုနေနဲ့တွေ့ဖို့ဆိုတော့အာဒါဆိုရင်အခုဘုရားသခင်ရဲ့ပိတ်မှန်တော်ကဘယ်မှာပြောင်းသွားပြီတော့ကျွန်တော်ရဲ့ကောင်းကင်မှာကင်းဝတ်တာလေကင်းဝတ်တာပေါ့လေနော်သူကအာတစ်ချိန်တည်းမှာနေရာတိုင်းမှာရှိနိုင်တဲ့ omnipresent နော်နေရာတိုင်းမှာရှိပေမဲ့အရာတိုင်းမှာမရှိဘူးနော်နေရာတိုင်းနဲ့အရာတိုင်းကမတူဘူးနော်
နေရာတိုင်းမှာရှိတယ်မှန်တဲ့တိုင်းပဲအရာတိုင်းမှာမရှိဘူးအရာတိုင်းမှာဘာလို့ဘာလို့ထည့်ရလဲညစ်ညူးတဲ့မစင်တို့ယွံစရာကောင်းတဲ့အပြစ်တို့အဲအဲ့ဒီနေရာတွေမှာဖျားမရှိဘူးဘာလို့ဆိုရင်အရာတိုင်းမှာမရှိဘူးနေရာတိုင်းမှာတော့ရှိတယ်နော်ဘုရားသခင်ဟာနေရာတိုင်းမှာရှိတယ်ဘုရားသခင်ကအိမ်သာတွင်းထဲမှာတော့ရှိမယ်အဲအဲ့လိုမျိုးမဟုတ်ဘူးနော်နေရာတိုင်းမှာရှိတယ်မှန်တယ်အရာရာတိုင်းမှာမရှိဘူးအဲ့ဒါလေးပိုင်းခြားရအောင်ဆိုတော့အာကောင်းကင်မှာလဲရှိတယ်တဲတော်ရှိတယ်เนาะဟေဖြဲအခန်းကြီး6ထဲမှာဟေဖြဲအခန်းကြီး6ကတမသစ်တမဟောင်းအကုန်လုံးချုပ်ထားတဲ့အကျဉ်းချက်ဖြစ်တယ်เนาะဒီအပိုင်ငယ်28အထိဒီအခန်းကြီး6အပိုင်ငယ်1ကနေ10အထိဟာတမဟောင်းတစ်ခုလုံးကိုချုပ်ထားတယ်အပိုင်ငယ်7ကနေအပိုင်ငယ်28အထိဟာတမသစ်နဲ့ကောင်းကင်ဘုံအထိလှုပ်ဆောင်မှုတွေအကုန်လုံးကိုချုပ်ထားတယ်အဲဟေဖြဲအခန်းကြီး6မှာအကုန်လုံးတမသစ်ရောတမဟောင်းရောပေါင်းထားတာဖြစ်တယ်เนาะဆိုတော့ဒါဆိုရင်အခုကောင်းကင်မှာလဲတဲတော်ထဲမှာဘုရားသခင်ကင်းဝတ်တယ်သခင်ယေရှုကင်းဝတ်တယ်ပြီးတော့မောရှေဆောက်ခဲ့တဲ့တဲကအဲ့ဒါကမိတ်တူဖြစ်တယ်เนาะအခုသခင်ယေရှုကောင်းကင်မှာကင်းဝတ်တဲ့တဲတော်ဟာမှုရင်းဖြစ်တယ်မောရှေကိုပြီးခဲ့တဲ့ပုံစံတောင်ပေါ်မှာတင့်အားငါပြခဲ့ပြီးတော့ပုံနဲ့အညီတဲတော်ကိုဆောက်ခြင်းကတတိပြုရမယ်အဲ့ပုံမှာတေချာပြထားတယ်အဲ့ဒါမောရှိတွေ့ခဲ့တယ်အခုသခင်ယေရှုကင်းဝတ်တဲ့နေရာမောရှိကိုတောင်ပေါ်မှာဘုရားသခင်ပြခဲ့တဲ့တဲတော်မှာသခင်ယေရှုသွားတာဖြစ်တယ်เนาะအဲ့ဒါကတဲတော်အစ်စ်ဖြစ်တယ်เนาะမောရှိကိုပြီးတာကလောကမှာဆောက်ခိုင်းတဲ့တဲတော်ဆိုတော့ဒါကတဲတော်နဲ့ပြိမ္မာတော်အကြောင်းဆိုတော့အခုကျွန်တော်တို့ဒီခင်မှာကျွန်တော်တို့ယုံကြည်သူများအားလုံးဒီဘာဖြစ်သွားပြီလဲပိမ္မာတော်ဖြစ်သွားပြီဘာဖြစ်လို့လဲဖျားကင်းဝတ်လို့ပိမ္မာတော်ဆိုရင်ခုနပြောပြီးအခန်းပင်ခန်းရှိရတယ်3ခန်းရှိရတယ်တန်စင်ဒီပိမ္မာတော်ထဲမှာအခန်းပါအခန်းနေတော့အဲအခန်းပိမ္မာတော်ထဲမှာ3ခန်းရှိရတယ်လေတဲတော်ထဲမှာလည်း3ခန်းပိမ္မာထဲမှာလည်း3ခန်းတန်စင်ဒီဟာကိုခန္ဓာပိမ္မာတော်မှန်ရင်3ခန်းရှိရမယ်အဲ့3ခန်းထဲမှာမှဖျားသခင်ကင်းဝတ်တဲ့အသင်ရှင်းဆုံးဌာနရှိရမယ်အဲ့ဒါဘယ်နေရာဖြစ်မလဲကိုခန္ဓာကဘယ်အပိုင်းလဲအပြင်ပိုင်းပရိသတ်စည်းဝေးရဌာနအဲ့ဒီအပိုင်းကိုရည်ညွှန်းတယ်ပြီးတော့စိတ်အတန်ရှင်းရဌာနရည်ညွှန်းတယ်ကျောင်းရဲ့ဝိညာဉ်အတန်ရှင်းဆုံးဌာနအဲ့ဒါကြောင့်ဘုရားသခင်နဲ့ဝိညာဉ်နဲ့ဝိညာဉ်အချင်းချင်းပဲပေါင်းလို့ရတယ်မီးအချင်းချင်းပေါင်းလို့ရတယ်နော်မီးနဲ့ရည်နဲ့ပေါင်းလို့မရဘူးအဲ့တော့ဖရာသခင်ဟာနံဝိညာဉ်ဖြစ်တယ်လေကိုးကွယ်တော်သူမှန်ရင်နံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်လို့ပြောတဲ့အတွက်ကြောင့်တဲတော်ဖြစ်တဲ့ပိမ့်မှန်တော်ဖြစ်တဲ့ကျွန်တော်ရဲ့ကိုယ်ခန္ဓာထဲမှာ၃ခန်းထဲမှာအတန်ရှင်းဆုံးဌာနတည်ဟူသောကျွန်တော်ရဲ့ဝိညာဉ်ထဲမှာဖရာသခင်အတူရှိပြီးတော့ကင်းဝတ်တယ်အဲ့ဒါကြောင့်မျက်မှောက်တော်ထဲမှာတိုးဝင်ရအောင်လို့စကလုံးကြောင်သုံးတဲ့အခါမှာဖရာကြောင်ထဲကိုပြောရဲဟာမဟုတ်ပဲမိတ္တဟာယအစီစဉ်အဲ့ဒါကအပြင်ပိုင်းဖြစ်တယ်နော်အဲ့ဒါကြောင့်မြင့်မောက်တော်ကြီး I want you to make hundreds of thousands of dollars in the next 30 days I'll even help you do it I'm going to take you by Okay ဘယ်နှရောက်သွားတော့ဝိညာဉ်နဲ့မလိုက်ပဲနဲ့စိတ်နဲ့လိုက်ရင်အဲ့လိုဖြစ်တတ်တယ်။နော်စိတ်ကကစားတယ်စိတ်ကလှုပ်ရှားတယ်။အငြိမ်မနေဘူး။ကိုရောက်တယ်ဒီရောက်တယ်။အာယုံ၅ပါးရဲ့နောက်ကိုလိုက်တယ်အဲ့ဒါကစိတ်နဲ့လိုက်နော်။ဖျားနောက်ကိုလိုက်တဲ့အခါမှာစိတ်နဲ့လိုက်တဲ့အခါမှာအဲ့လိုမျိုးဖြစ်တယ်။စိတ်ဆိုတာကပါလေ။ကြောက်ခန္ဓာစိတ်ဝိညာဉ်အမြဲချီးမွမ်းနေအမြဲတမ်းပြောရလေစိတ်ဆိုတာပါလေဆိုစိတ်ဆိုတာကစိတ်ပေါ့ပြောပြီးတော့ကိုပြောတဲ့စကားကိုမသိဘူးဖြစ်နေတာတိုင်ပတ်နေတာနော်စိတ်ဆိုတာဘာလဲဆိုရင်အာယုံကိုသိတာကိုစိတ်လို့ခေါ်တယ်အာယုံကဘယ်နှမျိုးရှိလဲ၅မျိုးရှိတယ်အာယုံ၅မျိုးစလုံးကိုသိတာအဲ့ဒါစိတ်ခေါ်တယ်နော်ကျောင်းစိတ်အမြဲတမ်းပြောတယ်လို့သိဖို့ကြားစိတ်မြင်စိတ်အထီးတွေ့ပြီးတော့အနက်ပြီးတော့အရသာအဲ့အာယုံ၅မျိုးအခုနဘာအတန်ကြားလိုက်လဲအ
အတန်တန်ကြားလိုက်တယ်အတန်တန်ငါကြားတယ်ဆိုတာကိုသိတယ်အဲ့ဒါကိုကြားတာကိုသိတာအဲ့ဒါကြားစိတ်ခေါ်တယ်နော်မြင်လိုက်တယ်ဟာနော်မြင်စိတ်ငါတခုခုမြင်တယ်ဆိုတာကိုသိတာအဲ့ဒါကိုမြင်တာကိုသိတဲ့စိတ်ကိုမြင်စိတ်လို့ခေါ်တယ်အားလုံးကိုပေါင်းလိုက်တော့အာယုံ၅ပါးစလုံးကိုချုပ်ထားတယ်အာယုံကိုသိတာကိုစိတ်လို့ခေါ်တယ်နော်အဲ့ကြောင့်ဆိုတော့အဲ့စိတ်နဲ့လိုက်ရင်စိတ်ဆိုတာကအာယုံအလုံးမလုတော့ဘူးဆိုရင်သွားပြီမျက်စိနဲ့မြင်တော့မြင်စိတ်မျက်စိမကောင်းတော့တဲ့အခါမှာမမြင်တော့မြင်စိတ်ပျောက်ပြီနားပင်သွားတဲ့အခါမှာကြားတဲ့စိတ်အတိမရှိတော့တဲ့အခါမှာဘာမှမကြားတော့เนาะအဲ့ဒါကြောင့်စိတ်နဲ့လိုက်ရင်စိတ်ဆိုတာအာယုံ၅ပါးပေါ်မှာအခြေခံတဲ့အတွက်ကြောင့်အခြေခံထားတဲ့အရာတွေဝေဝါးပြီးဖြစ်သွားပြီဆိုရင်တော့ကနာမငြိမ်တော့เนาะအဲ့ဒါကြောင့်ဘုရားနောက်ကိုလိုက်တဲ့အခါမှာအခုပိတ်မှန်တော့အကြောင်းပြောနေတော့အဲ့ဒါဟို visual aid အနေနဲ့ကူပေးတာတင်ထောက်ကူပေါ့เนาะဆိုတော့အဲ့တော့ဘုရားနောက်ကိုလိုက်တဲ့အခါမှာခန္ဓာနဲ့လိုက်ရင်ခန္ဓာဆိုတော့အပြင်ပိုင်းပေါ့မြင်တွေ့ရတဲ့အပိုင်းလူဦးရေဘယ်နှယောက်လာသလဲ sorry လမ်းသလားပဲတွေဘလို့လဲအာနော်ပါကျွေးမာလဲအာဒါတို့ဟာလေပြင်းစရာကောင်းလိုက်တာဆိုစသဖြင့်အပေါ်ယံနော်အပေါ်ယံကြည့်ပြီးတော့အရေအတွက်ကြည့်ပြီးတော့လိုက်တယ်နော်အဲ့ဒါအပြင်ပိုင်းကိုကြည့်ပြီးတော့လိုက်တယ်အာဒါကကိုယ်ခန္ဓာနဲ့လိုက်တယ်ပြီးတော့စိတ်နဲ့လိုက်တယ်ဒါပေမဲ့ဝိညာဉ်နဲ့လိုက်ပြီဆိုရင်တော့အပြင်ပိုင်းမကြည့်တော့ဘူးเนาะအာလူဦးရေဘယ်နှယောက်ရှိရှိမရှိရှိအဲ့ဒါမကြည့်တော့ဘူးအာ तू စိတ်နဲ့လိုက်တဲ့လူက तू စိတ်ပျော်မှလိုက်တယ်စိတ်မပျော်မလိုက်တော့ဘူးစိတ်မှမပျော်တာလေဘာလုံမှလဲဆိုတော့เนาะအာယုံမလာဘူးစိတ်မပါဘူးလေစိတ်မပါဘဲနဲ့ဆူတောင်းဘုရားနာကြီးတော်ပဲရှိတယ်မပါတော့ဆိုတော့အဲ့တော့စိတ်နဲ့လိုက်တဲ့လူကစိတ်ခံစားမှုကောင်းရင်အချိန်နေကောင်းတယ်အဲ့လိုက်ပါရဲ့နည်းနည်းဥဆောင်တဲ့လူနဲ့နည်းနည်းအချိန်အတင်ဖြစ်တယ်စိတ်မကောင်းတော့ဘူးအချိန်နေမယ်ဒီနေ့ဝိညာဉ်တော်အလုပ်မလုပ်ဘူးတော့အဲ့လိုပြန်လှည့်သွားရဲ့အဲ့တော့ဒါကစိတ်နဲ့လိုက်တဲ့အခါမှာသူ့ရဲ့ခံစားမှုကိုဥတီပြီးတော့ဖျားအလုပ်လုပ်တယ်လို့ခံစားတယ်နော်အဲ့တော့ဝိညာဉ်နဲ့လိုက်တဲ့လူကြတော့ကိုယ်ခန္ဓာအချိန်နေမကောင်းလဲလိုက်တယ်စိတ်မပျော်လဲလိုက်တယ်ပါဆိုတော့ဝိညာဉ်နဲ့လိုက်တာဟုတ်ဘုရားသခင်နဲ့သွားတွေ့တဲ့အခါမှာဘယ်အထိဝင်ရမလဲအသင်ရှင်းဆုံးဌာနအထိအဲ့တော့ခုနဘုရားသခင်နဲ့ဟေရှာယတွေ့လဲတွေ့ရောဘုရားသခင်သင်ရှင်းခြင်းနေမြင်လာတယ်နော်အသင်ရှင်းဆုံးဌာနကိုမြင်ပြီလေဟေရှာယအဲ့ဒါကိုချီးမွမ်းနေတဲ့ပုံစံကိုးကွယ်နေတဲ့ပုံစံအားလုံးရဲ့ပုံစံကိုကြည့်တဲ့အခါမှာအယံအော်မိမောပြီးတော့ဘုရားနဲ့တွေ့တဲ့သူနံပါတ်1ဘုရားရဲ့တန်ရှင်းခြင်းကိုတွေ့ဘုရားနဲ့တွေ့တယ်ပြီးတော့တန်ရှင်းခြင်းရဲ့ဆန့်ကျင်ဘက်ကပါတယ်ညစ်ညူးခြင်းတန်ဆိုရင်ဘုရားကိုမြင်တဲ့သူကနံပါတ်1ဘုရားကိုမြင်ပြီးရင်သူ့ကိုသူမြင်တယ်เนาะဘေးလူကိုမမြင်ဘူးတခြားလူကိုမမြင်ဘူးဘုရားသခင်ရဲ့ quality qualification เนาะအဲ့ဒါနဲ့လူများနဲ့အဲ့လိုသွားတိုင်းပြီးတော့ compare မလုပ်ဘူးဘုရားကိုမြင်တဲ့အခါမှာဖះကဒီလိုတန်ရှင်းတယ်သူရောသူ့ကိုသူပြန်မြင်တဲ့အခါမှာစိတ်တက်ကြသွားတယ်စိတ်ပြက်တယ်တုံလှုပ်တယ်ခဏနေကြာသူတည်ရတော့မယ်လို့သူထင်တယ်လေငါ၌အမင်္ဂလာရှိပြီတဲ့ငါသည်ညစ်ညူးသောနှခမ်းရှိလျက်ပင်တန်ရှင်းသောဖះကိုငါမြင်ရပြီတဲ့ငါအမင်္ဂလာရှိပြီငါတည်ရမယ်ပေါ့နော်ဘာလို့လဲဖះနဲ့တွေ့ရင်တည်ကိုတည်ရမယ်ဆိုတဲ့ဟာမျိုးမဟုတ်ဘူးဘာအတိတ်ပဲလေဖះအရန်တန်ရှင်းတယ်သူကြတော့စုပ်ပြတ်တတ်နေပါယုံမမပေါ့ခန္ဓာစိတ်ဝိညာဉ်အကုန်လုံးအပြစ်နဲ့ပြည့်နေတယ်အဲ့လိုဖြစ်တဲ့အခါမှာဖះရဲ့ဘုံကိုမခံနိုင်ဘူးဖြစ်တယ်เนาะအာခစ်စကားတောင်ရှိတာပဲစင်ဖြူမျက်နှာစင်မဲမကြည့်ဝင်ဘူးလေเนาะတခိုးကသူခိုးထားတဲ့ပစ္စည်းပိုင်ရှင်ရှေ့မှာပြုံးပြုံးလေးနေရလားနေရောเนาะဘယ်လိုနေလဲကောင်းပေါ့ပြီတော့ဗာငါလူချင်းလို့ကငါလူချင်းလို့ကယူအဲ့လိုယုံမနေဘူးเนาะပေါ့ကြည်ရလာပစ္စည်းပိုင်ရှင်ကိုကြည်ရအားလုံးကပေးလူကဝိုင်းပြီးတော့ကြည်ရတစ်ချိန်လုံးမျက်နှာချင်းမဆိုင်ရဘယ်လိုပဲနေလဲအဲ့ဒါအောက်ဖက်မှာဘာမှမရှိရင်လည်းအောက်ဖက်ပဲကြည်တာကောင်းလုံးကမမော်ရဘူးအဲ့လိုပဲဆိုတော့
ဖျားတန်ရှင်းတလောက်သူကြတော့အပြစ်အရန်များတယ်ပစက်လဲညစ်ညမ်းတယ်နော်အချစ်မကောင်းဘူးသူ့ရဲ့ခြေလက်ကိုခန္ဓာအလုံးဖျားသခင်ရဲ့တန်ရှင်းခြင်းနဲ့သူ့ရဲ့ညစ်ညမ်းမှုနဲ့ဘလို့မှမဟတ်ဆက်တဲ့ကမ္မဝန်းနေတယ်နော်အဲ့ဒါကြောင့်ဝိညာဉ်တော်ဖျားအလုတ်လုတ်တိုင်းအလုတ်တိုင်းဝိညာဉ်တော်ဖျားအလုတ်လုတ်လာပြီဆိုရင်အမြဲတမ်းထိုးသူဒီရောက်လာတော့အခါအပြစ်ကိုပေါ်ပြခြင်းပြီးတော့အပြစ်ကင်းခြင်းအဲ့ဒါအပြစ်အများကြီးရှိကြောင်းကိုပဲပေါ်ပြပြီးတော့မရှင်းလင်းပေးပဲနဲ့ထွက်သွားတဲ့ဖရာမဟုတ်ဘူးเนาะဘုရားရှင်ပုံကြည့်ပါစေ။အော်အဲ့ဒါလေအရှိရှာရကလည်းမြင်ရောသူ့ကိုယ်သူလည်းကြည့်ရောငါအမင်္ဂလာရှိပြီသူ့ကိုယ်သူမြင်ပြီးတော့ငါသေးရတော့မယ်ဆိုတာ။ကောင်းကင်တမန်ကပါလာလို့လေ။မိညက်နဲ့တို့တယ်။ဘယ်နေရာကိုရွေးပြီးတော့တို့လေ။နှစ်ခမ်းတက်တက်เนาะရှာကိုတို့ရလား။ဟာဟာဟာဘယ်လိုဖျားကြင်ဒင်းဒစ်ပုံစံမျိုးသွားစီရမနဲ့အဲ့တော့နှစ်ခမ်းတက်တက်ထူလာနော်နှစ်ခမ်းအရေးကြီးရယ်နော်သေရေးရှင်ရေးဘာနဲ့ဆုံးဖြတ်လဲနှစ်ခမ်းနဲ့ကိုလသမက်က IAE ရဲ့ agency တွေအားလုံးဘာနဲ့ဆွေးနွေးရလဲနှစ်ခမ်းနဲ့ငရဲသွားမလားကောင်းကင်သွားမလားဘာနဲ့ဝန်ခံရမလဲနှစ်ခမ်းနဲ့သခင်ရှုနှုတ်နဲ့ဝန်ခံဝန်ခံရင်လည်းအဲ့ကြင်ရှင်ရောက်ဖို့လေနှုတ်နဲ့ဝင်ကနှုတ်ခမ်းဒီတကူလုံးမှာရှိတဲ့အာယုံကြောအုံနှောက်နဲ့တကူလုံးမှာရှိတဲ့အာယုံကြောအားလုံးကိုရှာကထိန်ထားတယ်ထိန်ချုပ်ထားရှာကဌာနချုပ်လို့ဖြစ်နှုတ်ခမ်းဌာနချုပ်ဘာလို့ဆိုရင်ဌာနချုပ်ကညွှန်ကြားတဲ့အတိုင်းအလုပ်လုပ်ရတယ်လေနော်ငါနည်းနည်းကောင်းကိုက်ချင်တယ်လို့ဖြစ်တယ်ကွာဆယ်ဌာနချုပ်ကညွှန်ကြားလိုက်ပြီဘယ်လိုလဲကောင်းကိုက်ချင်တယ်လို့ဖြစ်ပြီဆိုတော့အာယုံကြောတွေအားလုံးမှာအဲ့ဒီအတန်ကသွားပြီလေဌာနချုပ်ကကောင်းကိုက်ချင်းတယ်လို့လို့ဖြစ်တယ်ဆိုလိုက်နာရမလဲခဏနေကြပါဖြစ်သွားရင်အေးကောင်းကိုက်လာတယ်နော်ငါပြင်းနေကွာဆိုခဏနေကြလူလည်းပြော့ငါဆွဲလျှော့လို့မရဘူးဆိုရင်တော့ဌာနချုပ်ကညွှန်ကြားပြီဘလို့လဲဟေးဆွဲလျှော့လို့မရဘူးတဲ့ကောင်းလုံးအာယုံကြောတွေပါပြင်းတယ်ဌာနချုပ်ကညွှန်ကြားတဲ့အတိုင်းလလောနော်အဲ့နှုတ်ခမ်းအဲ့နေရာတက်တက်ကိုတုတ်ပြီးတော့မင်းအဖြစ်ကောရှင်းပြီနော်အော်ဖရာသခင်ကသူ့ရဲ့အပြစ်ရှိသမျှအားလုံးကိုလည်းရှင်းပေးလိုက်ရောဖရာနဲ့လေပဲဖြစ်သွားပြီနော်ဖရာနဲ့ဆက်ပြီးတော့ထိတွေ့လို့ရတယ်ဖရာရှင်ဘုံကြည့်ပါစေခွန့်လွှတ်ခြင်းခံရတယ်နော်နံပါတ်1ဖရာသခင်နဲ့ထိတွေ့တော်သူသည်မျက်မှောက်တော်ခံစားတဲ့သူကဖရာရဲ့တန်ရှင်းခြင်းကိုတွေ့ရပြီးတော့နံပါတ်2မှာမိမိရဲ့အားနည်းခြင်းနဲ့အပြစ်တွေကိုတွေ့လာတယ်။ကိုယ်အသုံးမကျတာတွေကိုတွေ့လာတယ်။ပြီးတော့နံပါတ်3မှာဖရာသခင်ရဲ့အပြစ်လွှတ်ခြင်း၊ခွင့်လွှတ်ခြင်း၊တန်ရှင်းစေခြင်းကိုခံစားရတယ်။ဖခင်ဘုံကြည့်ပါစေ။နော်အဲ့ဒါတွေ့ပြီးတော့အယံကိုထက်သန်နေတာနော်အပြစ်ဖြစ်ရှင်းလဲပြီးလိုက်ရောထွက်မသွားဘူးသလားဆက်ကြည့်တယ်။အပြစ်ရှိတဲ့အချိန်မှာတော့မှဖရာကိုဖူးမြော်ခဲ့တာအခုအပြစ်မရှိတော့ဘူးတန်ရှင်းသွားပြီဆိုတာလည်းသိအဲ့ဒါဆက်ပြီးတော့ကြည့်ကောင်းကင်မှာဘုရားသခင်တို့ဆွေးနွေးတယ်ငါတို့အဖို့အပေသူသွားမီနီဆိုတဲ့စကားပြောတဲ့ကိုသိချာကြတယ်ကြားပြီလားနဲ့ဟေးရှာရမင်းသွားမလားဆွေးနွေးလားရှိလားမရှိဘူးသူတိုက်တွန်းတာရှိလားမရှိဘူးငါတို့အတွက်ဘယ်သူသွားမလဲငါတို့ဘယ်သူစီလွတ်မလဲနော်ညီလာခံพอพี่รอซวยนวยตรงชื่อได้โหหมี่จี้บัวนี่ล้ําอ๋อเนาะอัจฉนุชื่อบาอีฮาเลลูยาอัจฉนุชื่อบาอีพญาทခင်อลุลุขึ้นเลยพญาทခင်ตะคุกๆลุขึ้นเลยพญาทခင်ก็ค้านขึ้นเลยพญาทခင်ตะหยอกๆโกต้งขึ้นเลยเอ้าก็มินตั้วมะล่ะไม่ตั้วหูล่ะสอน้าปอกอ๋อน้าฉะได้หาမျိုးไม่รู้อภิขลุ่นชิงคันยะได้พญาทาทมิหม่ายเองอเมรเรดี้ဖြစ်တယ်พญาရှင်บ่งจี้บาซิပင်နေရသွားရမလဲထောက်ပံ့ခြင်းဘယ်လောက်ရမလဲစိတ်မဝင်စားဘူးเนาะငါတို့တက်ဘသူ့လွတ်မလဲငါတို့ဆွေးနွေးတုံးမဲ့ရှိသေးတယ်အကျွန်ုပ်ကိုလွတ်ပါလို့စကတ်တန်နဲ့တပြန်နဲ့ဖရာသခင်ကသူ့ကိုအီဂျစ်ပြည်ကိုဘယ်လိုအရှိခွဲမယ်เนาะအီသရိုးပီးယားနိုင်ငံကိုဘယ်လိုအရှိခွဲမယ်ဆီးရီးယားနိုင်ငံကိုဘယ်လိုမျိုးအရှိခွဲမယ်เนาะအဲ့ဒါဒီအားလုံးဟေရှာယဆိုရင်ပရောဖက်ကြီးเนาะအခန်းကြီး60နဲ့6အထိဆိုတော့ကျန်အောင်အောစီယာဖျားသခင်ကသူ့အတုံးပြုတ်တယ်။ဟောဖျားခိုင်းသမျှအကုန်လုံးလုပ်တယ်။ဖျားရှင်ဘုံကြည့်ပါစေ။
တော့ကတ်တယ်ဆိုတာမရှိဘူးအင်းကြီးချွတ်ဆိုရင်လဲချွတ်တယ်ဘောင်းပီချွတ်ဆိုရင်လဲချွတ်တာပဲမရသေးဘူးဖနက်လဲချွတ်အောင်ဆိုဖနက်လဲချွတ်တယ်ဟိုတုံးလုံးကြီးနဲ့ဘာလို့ခိုင်းအောင်မလဲဖရအဲ့မဲ့သွားဆိုတော့ဟိုဒီထွက်လာကျွေးကြော်ဆိုတာတူတူလေးပြောလို့မရဘူးလေနော်ကျွေးကြော်ရမှာဘလို့ကျွေးကြော်ခိုင်းလဲကြည့်ရှုလားနားထောင်တဲ့လူတွေဟာပါ우ကြည့်လို့ကြည့်ရမှာမသိပါဘူးရှုပ်ကုန်တယ်နော်ထာဝရဘုရားမိန်တော်မူသီကနော်အဲ့တော့ तू ရှက်ရမှန်းလည်းမသိတော့ဘုရားခိုင်းရင်ခိုင်းတဲ့အတိုင်းလုပ်ကျွန်တော်တို့ရောကိုတော့ဒါလေးတော့ချမ်းသာပြီးပါကျွန်တော်ကိုတော့အဲ့ဒါကိုတော့အဲ့လိုမနှောက်ပါဘူးနော်အဲ့တော့ဘုရားသခင်ဘုရားတုတ်ကတ်လာတုတ်ကတ်ဘူးနော်ยาไคเนี่ยอกงลงดาบาลุเลยสิ तू หาอํานสวนเตหลูเว้ยだแม้พญาทခင်ก็ตู้โตตนาลุตันชินชินโกปีดาဖြစ်တယ်ဖြាច់ရှင်ဘုံကြီးပါစေโอ้အဲ့ဒါเนี่ยတွက်ကတ်ချင်းမရှိပဲဇောရကတက်ချင်းမရှိပဲအလိုတော်ဝန်ခံချင်းเนี่ยနှိမ့်ချချင်းเนี่ยထွက်လာတယ် तू ဘာတွေယူလာတယ်ဖญาทခင်စီကနေတည်င်းစကားယူလာတယ်ဖญาခိုင်းလိုက်တဲ့အလုပ်ယူလာတယ်အဲ့ဒါကြောင့်ဖရဲသခင်နဲ့တကယ်တွေ့တဲ့လူမျက်မှောက်တော်တကယ်ခံစားတဲ့လူကငိုပြီးတော့ဒီတိုင်းပျောက်သွားတာမဟုတ်။နော်တော်တော်များများဒီကနေ့ခင်ဘယ်လိုဖြစ်လာလဲ။ဟာဒီနေ့မျက်မှောက်တော်ခံစားရတယ်ပြန်သွားတယ်။ဒီမှာလဲဒီမိတ်ကရမှာလဲငါမျက်မှောက်တော်ခံစားတယ်။ဘာမှပါမလာဘူး။နှစ်ပေါက်နေပြီ။နော်သူမျက်မှောက်တော်ခံစားတာနှစ်ပေါက်နေပြီ။ဘာပါလာလဲ။ဘာမှပါမလာအစီအစဉ်ပြီးသွားတယ်ဖယားနဲ့တွေ့ပြီးသွားပြီဘာလှုပ်လို့လို့မှမသိဘူးဘာဆက်လို့မှမသိမစိတ်လဲယူမလာဘူးသတင်းစကားလဲယူမလာဘူးဖယားလှုပ်ခိုင်းတဲ့ဟာလဲယူမလာဘူးဖယားနဲ့တကယ်တွေ့တယ်ဆိုရင်ဖယားစီကနေပြန်လာရင်သတင်းစကားဘာကိုပါလာတယ်ဒါကဝိညာဉ်ရေးရမှာတကယ်ဖြစ်တည်မှုဖြစ်တယ်ဖယားရှင်ဘုံကြည့်ပါစေအဲအကြောင်းပြန်လာပြီးတော့ဖယားခိုင်းတဲ့အတိုင်းလှုပ်တော့တာပဲအမှန်ဆိုရင်ထွက်မသွားဘဲနဲ့ဒီလောက်ပျော်စရာကောင်းတာပြန်မှာပဲနေသင့်လေ။ဟိုကကိုတုံးလုံးနဲ့ဆက်သွားနေမယ့်အစားဒီမှာတန်ရှင်းချင်းနေတဲ့ပြည်တဲ့နေရာမှာပျော်တာပေါ့။ထားတော့ဖျားတန်ရှင်းတော်မူကြီးတန်ရှင်းတော်မူကြီးကောင်းကင်တမန်နေရဲ့ဟိုမျူဇီရှင်တွေကောင်းကင်တမန်နေရဲ့တီးခတ်တန်တွေလည်းကြားချင်းနေလေနော်။ကြည့်တော့ဖျားရဲ့တန်ရှင်းချင်းကိုလည်းဖူးမြော်ချင်းနေအိမ်တိုင်းနေပိတ်မှန်တော့တိုင်နေအစားတုံးအောင်ချီးမွမ်းကြတယ်လေ။ဒီလောက်ပျော်စရာကောင်းတယ်ဒီလောက်ကိုကွယ်လို့ကောင်းတဲ့နေရာဘယ်သူအပြင်ထွက်ချင်းမလဲ။ဒီမှာပဲပျော်တယ်လေနေရောညောင်းဒီမှာပဲနေချင်းတယ်ဒါပေမဲ့ဖရာသခင်စကားပြောပြီဆိုရင်အယံပျော်စရာကောင်းတဲ့မြင့်မောက်တော့အယံကိုအာရကိုကိုွယ်လို့ကောင်းတဲ့နေရာအဲ့ဒီနေရာကိုတောင်ထားခဲ့ပြီးတော့ဖရာခိုင်းတဲ့နေရာကိုအမှုတော်ဆောင်ဖို့ထွက်သွားတယ်ဖျားရှင်ဘုံကြည့်ပါစေနော်အဲ့ဒါကြောင့်မြင့်မောက်တော်ကဒီတိုင်းငိုပြီးတော့ပြီးသွားတဲ့ဟာမျိုးမဟုတ်ဘူးကြီးကျယ်ခမ်းနားတဲ့လုပ်ငန်းတွေကြံ့ခဲ့တယ်ဖျားရှင်ဘုံကြည့်ပါစေခုနနှစ်ပူးပြီးတော့ပြန်လာတဲ့သူကအပြင်ပြန်ထွက်ရဲ့ကိုတော့အပြင်ပြန်ထွက်သွားနှစ်ပြန်ပူးရင်ဘယ်လိုလုပ်မလဲနော်အမျိုးမျိုးဆိုးရင်ကောင်းဆိုးရင်နိုင်တယ်တော့နော်လူဆိုတော့လေပဲမျက်နှာငယ်လေးနဲ့ညောညောတင်းချိုင်းထဲမှာအော်ဟစ်အခုကတော့ဖရာတချင်းဆိုတယ်ထိုးသူသည်အိမ်၌အဝတ်ကိုဝတ်လျက်ထိုင်နေတော်မူသည်ထိုင်နေသည်ကိုလူအပေါင်းတို့သည်မြင်လင်အာဩကြ၏တဲ့အစတုန်းကအဝတ်ရှိလားရှိအခုရောကျွန်တော်တို့ရောအစတုန်းကအဝတ်ရှိလားမရှိဖြောက်မှတ်ခြင်းဝတ်လို့မရှိဘူးသခင်ယေရှုရဲ့ကျေးဇူးတော်ကြောင့်ဖြောက်မှတ်ခြင်းဝတ်လို့ပြန်ပြီးတော့ခံစားရတာဖြစ်တယ်အရင်တော့ကျွန်တော်နေရာကတင်ကြိုင်ပဲအခုဖရာသခင်ရဲ့အိမ်တော်သားအနေနဲ့ပြန်ရောက်ကြ။ဖရာရဲ့နိုင်ငံထဲမှာပြန်ရောက်ပြီ။ဖရာရှင်ဘုံကြီးပါစေ။နော်အဲ့မှာပြန်လာ။အဲ့တော့အမြဲတမ်းမြင့်မောက်တော်ထဲမှာပဲနေချင်းတယ်။အမြဲတမ်းအဲ့မှာပဲအတူရှိချင်းတယ်။တာဝိမင်းကြီးဆိုရင်အိုးငှက်တိုက်လေးတွေတော့ကြည့်ပြီးတော့မနာလိုဖြစ်တယ်။ငါတဲ့အဲ့ငှက်တိုက်ဘိမန်တော်ထဲမှာနေကြတယ်ကွာ။ငါတဲ့မနာလိုဖြစ်လိုက်တာ။နော်ဖရာဘေးနားမှာနေချင်းမြတ်မောက်တော်မှာနေချင်းဘလောက်ပျော်စရာကောင်းလဲဘလောက်ဝန်တာစရာကောင်းလဲเนาะ
ညမဥစွာခံစားဖို့ရလို့သိပါတယ်အရန်ပျော်စရာကောင်းရောနော်ဒါစနဲ့ပြောပြလို့ရလားအဲဝိညာဉ်အရာကဇာတိနှုတ်နဲ့ရှင်းပြလို့မရနည်းနည်းတဲ့အရာဖြစ်တယ်ခံစားရတဲ့စိတ်ဝိညာဉ်ကိုယ်တိုင်ပဲသိတယ်အရန်ဟိုတချို့ဆိုရင်အာဝန်းသားတယ်အာဖခင်နဲ့မိသားဟာဖွဲ့တယ်တချို့ကျတော့တအားငိုတယ်နော်သူအားနဲ့ချက်တယ်မြင်တဲ့အခါမှာအာကျွန်မဟုတ်ကဟုတ်ကသူအသက်ရှင်တာလေးပြန်ပေါ်လာတယ်အာယုံထဲမှာဒီလက်ညစ်ပတ်ဆုပ်ပြတ်နေတဲ့သူလိုမှနော်တမခတ်တဲ့အပြင်ကြီးစုတော်ပြုတ်လိုက်ပြီနော်ပျောက်တော့သားငိုက်ဆိုင်ငိုက်ဆိုင်နဲ့ပြန်လာကိုချီစော်နံမီပြန်လာအယိုးပေါ်အရေးတင်ပြီးပြန်လာတယ်သူအဝတ်ကလည်းဘယ်လိုပုံစံပေါက်နေလဲမသိဘူးနော်ထွက်သွားတော့ငါဘွတ်နဲ့ရွှင့်နေအဲစပယ်ရှေပေါ့ပြန်လာတော့တရောင်းစားလို့တို့ပါလို့ပြန်လာအဲ့ဒါကိုပြေးပြီးတော့ဖက်လိုက်မင်းပတ်စံတွေပဲမှာထားလိုက်ပျောက်နမေယသူငယ်ချိုးငယ်နာတွေဖော်သလားမဖော်ဘူးဘယ်သူကဖော်တာတော့သူအကူကဖော်တာသူပြောတော့ဘယ်လိုဘယ်လိုပြောလဲသူပြောတော့အိမ်မှာပဲနေတယ်လို့လို့နေ့တိုင်းလေလုံနေတယ်လို့လို့ပေါက်ပြားထမ်းနေတယ်လို့လို့ပြောပြီးတော့သူ့ညီလေးရဲ့ငယ်ချိုးငယ်နာအကုန်လုံးသူသိတယ်ဒါဆိုရင်သိချပြီသူစပိုင်မွေးတာနော်သူမဟုတ်တောင်ရသွားတယ်လို့လို့ ਨੇ သူ့ညီလေးအကြောင်းတွေလိုက်စုံစမ်းနေတာပါဆိုသူ့ညီလေးပြစ်တစာမနဲ့သွားအိတ်တယ်ဆိုတာလေသူ့အကူကြီးကဖော်တာလေသူ့အဖေကဖော်တာမဟုတ်နော်စုတ်ပြတ်တတ်နေစာနော်ဒါပေမဲ့အဲ့လိုပဲအားနဲ့ချက်တီပြန်ပြီးတော့မြင်လာတယ်ဩပျောက်တော့သားအိမ်ပြန်လှည့်လာတဲ့ခါမှာပြင်ဆင်လာတယ်နော်အဲ့လိုပြင်ဆင်လာလေနံပါတ်1အာပါအနေနဲ့ပြန်လာတာအနေနဲ့ခေါ်ချင်းကိုမခံတိုက်ပါအစီပါအနေနဲ့ပဲလက်ခံပါပါဆိုတာအနေနဲ့ခေါ်ချင်းမခံထိုက်ဘူးလေတာသူမှန်တယ်လေပါပြလို့လေဣသရေလလူမျိုးတွေရဲ့ထုံးစံထဲမှာအာအဖေတေမအမွေရအတီဖြစ်တယ်အဖေမတေမချင်းအမွေလွှဲလို့မရဒါဆိုရင် तू ကအဖေတော်မတေသေး तू ကဘာလာတောင်းလဲအမွေလာတောင်းတယ်လေဒါဆိုရင်လေအမွေလဲယူပြီးသွားပြီဒါဆိုရင် तू အတွက်အဖေသေးပြီပဲ तू မှအဖေမရှိဘူးပဲအဲ့တော့ तूအိမ်မတိအိမ်မရောသူရစရာပါရှိတယ်ဘာမှမရှိဘူးအိမ်ပြန်လာစရာအကြောင်းမရှိဘူးသူနဲ့အိမ်နဲ့မဆိုင်ဘူးသူနဲ့အဖေနဲ့လည်းမဆိုင်တော့ဘူးနော်သူနဲ့ဆိုင်တဲ့သူပိုင်တဲ့အရာတွေအားလုံးသူယူပြီးတော့ထွက်သွားပြီပဲဒါမဲ့သူရွေးချယ်တဲ့လမ်းကပဲမှပေါက်လေဝက်ချန်လေးကိုပေါက်တယ်တော်နော်ရွေးချယ်တာဝက်ချန်လေးကိုရောက်သွားတယ်သူထွက်လာတဲ့လမ်းသူစိတ်ကြိုက်သူစိတ်ကူးနဲ့ရွေးတဲ့လမ်းကဝက်ချံကိုပေါက်တာ။ငိုက်ဆိုင်ငိုက်ဆိုင်နဲ့။ဩဒီနေ့ဒီနေ့ကိုဝက်စာပေတော့ကိုစားချင်မတက်ကြည့်ပြီးတော့အိမ်ကိုတတိရတယ်။အမှန်စင် तू အိမ်နဲ့ဆက်ဖြတ်ခဲ့ပြီပဲ။သူ့အတွက်အိမ်မရှိဘူးလေ။ဘာလို့လဲ။ तू အမွေတွေအားလုံးအပြီးဖြတ်ပြီးပြီလေ။သူ့အတွက်အဖေလည်းမရှိဘူးလေ။ဒါ तू သတ်မှတ်တာလေ။ဘာလို့ဆိုတော့အဖေရှိသားနဲ့အမွေတောင်းတာ။အိုး။ဒါပေမဲ့ပြန်လာတဲ့အခါမှာအိမ်နဲ့မဆိုင်တော့သူအဖေနဲ့မဆိုင်တော့သူဒါပေမဲ့အိမ်ပြန်ရောက်တော့သူ့အဖေကပြန်ပြီးတော့လက်ခံတယ်ပြန်လာတဲ့အခါမှာအစီပါအိမ်ရှင်အနေနဲ့ပြန်ဝင်လို့မရဘူးပြီးတော့ဒါအဖအနေနဲ့ပြန်ဝင်လို့မရဘူးဒါပေမဲ့သူပါအနေနဲ့တော့ပြန်ဝင်လို့ရတယ်ကျွန်းအခိုင်အစီအနေနဲ့တော့ပြန်လာလို့ရတယ်အဲ့တော့အခိုင်အစီအနေနဲ့ပဲပြန်လာတယ်နော်အဲ့လိုပဲပြင်ဆင်ပြီးတော့ပြန်လာတယ်။ဒါပေမဲ့ตาအနေနဲ့ပဲသူ့အဖေကပြန်ပြီးတော့လက်ခံတယ်။ပြန်ရှင်ပုံကြည့်ပါစေ။ဩ။အိုးကိုတော့အကျွန်ုပ်သိတဲ့ကိုတော့ကိုလည်းကောင်းဖရာသခင်ကိုလည်းကောင်းပြင်မှားပါပြီတဲ့။ယခုမှစ၍ตาဟူရခေါ်ခြင်းကိုမခံထိုက်ပါ။အဲ့လိုမျိုးပြင်ဆင်ပြီးတော့အိမ်ကိုပြန်လာတယ်။အိမ်နဲ့လုံးဝမတန်တော့သူဖြစ်တယ်ဆိုတော့နော်အဲ့လိုမျိုးပြန်လာ။အမွေပြန်တောင်းဖို့မဟုတ်ဘူး။နော်။အမွေပြန်လာတောင်းဖို့သူ့မှာရှိလား။ရှိလို့လေအကုန်လုံးအပြီးဖြတ်ခဲ့ပြီပဲ။အဲ့တော့အမွေနဲ့မဆိုင်တော့သူပဲဒါပေမဲ့သူပြန်လာတော့သူ့အဖေကပြန်ပြေးတယ်နော်အဲ့ဒါဖခင်သခင်မကုန်ခန်းနိုင်တဲ့ချစ်ချင်းမြတ်တာဖြစ်တယ်ကျွန်တော်လည်းနောင်တနဲ့သူ့စီကိုအမြဲတမ်းပြန်လှည့်လာဖို့လိုအပ်တယ်နော်ကယ်တင်ရှင်ပိုင်းနဲ့ပတ်သက်လာရင်တော့နောင်တနဲ့မဆိုင်ဘာလို့ဆိုတော့အဖြစ်တရားရဲ့အခါကနောင်တရလားအဖြစ်တရားရဲ့အခါကနောင်တပြီးတည်တယ်ရဘူးနော်နောင်တရသေးတယ်ဆိုမသိသေးလို့ပဲအဖြစ်နဲ့ပတ်သက်လာအဖြစ်တရားနဲ့ပတ်သက်လာရင်သိချင်းပဲဘာမှအစားထိုးလို့မရဘူးအယောအစားလို့လို့မရဘူးသိကိုသိရမယ်အဲအကြောင်းကယ်တင်ချင်းပိုင်းအတွက်နောင်တနဲ့မရနောင်တကဘယ်မှာပဲအသုံးဝင်တယ်လေဖယားသားဖြစ်ပြီးမှဖ
ဖျားသားဖြစ်ရဲ့သားနဲ့မဟုတ်ကဟုတ်ကအသက်ရှင်အဲ့ဒါကိုသူ့ကိုယ်သူမြင်လာတဲ့အခါမှာနောင်တရလာတယ်ပြန်တောင်းပန်ရမယ်ဆိုတာသိလာတယ်နော်ပြည်သာမနဲ့သွားအိတ်နေတဲ့အချိန်မှာလည်းသားအဖအရင်မဟုတ်လားဟုတ်တယ်နော်ဝက်စာပဲတောင်းခိုင်းနေတဲ့အချိန်မှာလည်းသားအဖအရင်မဟုတ်လားဟုတ်တယ်အမွေဖြတ်ပြီးထွက်သွားတော့ကလည်းသားအဖအရင်ပဲနော်သူ့အတွက်အဖေသေသွားပြီလို့သတ်မှတ်ပေမဲ့သူ့အဖေရဲ့စိတ်ထဲမှာသူ့သားမသိဘူးနော်ဖျားရှင်ဘုံကြည့်ပါစေနော်ပြန်လှည့်လာတယ်နောင်တနဲ့ပြန်ပြီးတော့ပြင်ဆင်လာတယ်အဲ့ဒါကြောင့်နောင်တဟာChristian life အတွက်ဖြစ်တယ်ဒီကယ်တင်ခြင်းပိုင်းအတွက်တော့အပြည့်အခါသိခြင်းပဲဟာသိပြီဒါပဲဟုတ်ပြီဆိုတော့ခုနသင်ခန်းစာပြန်ဆေးရအောင်သခင်ယေရှုရဲ့နောက်ကိုလိုက်ခြင်းနဲ့ကိုရောနောက်ကိုသူ့ရဲ့ဆန္ဒမင်းလိုက်မလားအဲ့လိုခေါ်တာရှိလားမရှိနော်မကုငားထဲမှာဒါမင်းလိုက်မလားအေးနည်းနည်းအမေနဲ့တိုင်ပင်ကြီးအောင်မယ်နော်မဟုတ်ဘူးသခင်ယေရှုဘာမှမပြောဘူးဒါပေမဲ့သူ့စိတ်ထဲမှာသခင်စီမှာရောက်လာပြီးမှတခြားဟာသူမပြောခင်အရင်ဆုံးရွေးချယ်ပြီးတော့ပြောလာတဲ့စကားရှိတယ်။ဘာလဲဆိုရင်သခင်နောက်သို့လိုက်ပြရစေလို့ယေရှုနဲ့အတူမနေချင်ဘူးလား။အတူနေချင်မြေမောက်တော်ထဲမှာမနေချင်ဘူးလား။နေချင်တယ်။သခင်ပေးနာမှာအမြဲတမ်းအတူရှိချင်တယ်။အတူနေချင်တယ်။ဒါပေမဲ့သခင်ယေရှုကလိုက်ခိုင်းလားအလိုက်ခိုင်းဘူးဘာလို့ခိုင်းလဲနောက်ကရင်လိုက်ဆိုအောင်ဘုရားသခင်သည်ဘုရားသခင်သည်တင်၌အပင်မြတ်လောက်ဂျေဇူးပြုတော်မူသည်ကိုဂျေဇူးပြုတော်မူသည်ကိုကြားပြောလို့ဘုရားနာမပုံကြည့်ပါစေအာမင်เนาะအေးဒီမှာနေပါနော်မင်းတို့ကလည်းတွဲခေါ်သွားမယ်ဟာအဲ့လိုမျိုးတပည့်တော်၁၂ယောက်ထဲမှာလည်းနောက်တိုး၁၃ယောက်အဲ့လိုမျိုးမရနော်တော်မင်းဖခင်ကြီးကမင်းအပေါ်မှာဘလောက်အထည်ဂျေဇူးပြုတယ်ဆိုတဲ့အကြောင်းကိုမင်းရဲ့ဆွေမျိုးသားချင်းတွေကိုကြားပြောပါလို့သခင်ယေရှုကပြောတဲ့အခါမှာနေချင်တော်လဲသခင်ဘေးနာမှာအမြဲတမ်းနေချင်တော်လဲထားခဲ့ပြီးတော့ပေါ့သွားပြောလဲသခင်ခိုင်းတဲ့အလုပ်ကိုလုပ်တယ်အလိုတော်သို့လိုက်ချင်းသည်တူထီစီဦးထက်သာ၍ကောင်းတယ်နားထောင်ချင်းသည်ရစ်မျိုးထက်သာ၍ကောင်းတယ်ဖျားရှင်ဘုံကြည့်ပါစေအဲ့ဒါကြောင့်နားထောင်ခြင်းနားခံခြင်းနဲ့သခင်နောက်ကိုလိုက်ဖို့ရန်အတွက်ဖြစ်တယ်เนาะဖျားရှင်ဘုံကြည့်ပါစေတချို့ဘာလို့အဲ့ဒါတရားအညီကိုတွေကိုတိုက်တွန်းခြင်းလဲဆိုတော့ဒီတိုင်းပဲသခင်ဘေးနားမှာပဲအမြဲတမ်းနေခြင်းတော့သခင်ဘေးနားမှာပဲသခင်ဖက်ကိုတူတူလာတာတူတူလာတာလေသခင်လွှတ်တဲ့ဖက်ကိုမသွားတော့လေเนาะကြောက်ခဲကိုရေပေါ်မှာပစ်ချလိုက်လှိုင်းကပဲကိုသွားလေတဖြည်းဖြည်းနဲ့ကြက်ထပြီးတော့ကန်ဆက်ထိသွားတယ်နော်အခုသခင်ယေရှုဘုရားသခင်ကပက်လင်မြို့မှာလူစတိခံခံယူဂျေရုဆလင်မြို့မှာစာ၍ယူဒပြည်ရှမာရိပြည်မြေကြီးစွန့်တက်တော့ဧဝံဂေလိလှိုင်းကအဲ့လိုပါလာကျွန်တော်တို့ဒုတိယမွေချင်းခံပြီးပြီဆိုတာနဲ့ဘုရားနဲ့တွေ့ပြီးပြီဆိုတာနဲ့ဒီတိုင်းပြီးမသွားရအောင်ဘုရားကြောင့်တက်ယုံနဲ့ပြီးမသွားရအောင်မိသားဟာတက်ယုံနဲ့ပြီးမသွားရအောင်ချီမွန်ကိုကွယ်ပြီးတော့ပဲပြီးမသွားရအောင်ဘုရားနဲ့တကယ်တွေ့တဲ့လူကမက်ဆေ့ယူလာတယ်တည်င်းစကားယူလာတယ်နော်သူကိုကွယ်ခြင်းကွန်ပျူခြင်းတွေကလူဘက်ကနေလာတာဖြစ်တယ်အဲ့လိုပဲဘုရားကခိုင်းစေတဲ့အရာအမိန့်ပေးတဲ့အရာတွေလည်းရှိသေးတယ်တွန်တွဲနေတာဖြစ်တယ်နော်ဘုရားကအမြဲတမ်းစကားပြောတာဖြစ်တယ်နော်အဲ့မဲ့မိသားဟာသွားရတဲ့အတိုင်းဘုရားကြောင့်သွားရတဲ့အတိုင်းဘုရားရဲ့စကားပြောခြင်းမခံရဘူးဆိုရင်ဒါကလုံးဝမဖြစ်သင့်တဲ့ကိစ္စဖြစ်တယ်เนาะအဲ့ဒါကြောင့်ဒီကနေ့တိုက်တွန်းခြင်းနဲ့အားပေးခြင်းနဲ့နားထောင်ခြင်းသည်ရင်မျိုးထက်သာ၍ကောင်းတယ်တဲ့နားမထောင်ခြင်းကတော့နတ်ဆိုးနဲ့ပေါင်းပေါ်ခြင်းကဲ့သို့အဖြစ်ကြီးတယ်တဲ့เนาะခုနတ်ဆိုးဘဝထဲကနေရှင်အောင်ခြင်းကနေလွတ်လာပြီပဲသခင်ပြီးနားမှာနေခြင်းတာပေါ့เนาะကျွန်တော်ကမနေခြင်းဘူးလားနေခြင်းတယ်เนาะဟာပြန်ပြောဘုရားကျောင်းပဲအများနဲ့တဲ့ဘုရားကျောင်းမှာပဲနေချင်တော့တယ်နော်တယောက်ဆိုရင်အဲ့လိုပဲသူ့မိမကိုပါရိုက်နားရိုက်ငိုပြီးတော့ဆူတောင်းသူ့မိမညမိတ်တဟာရသွားရင်အိမ်တကားပိတ်လိုက်ဩသူ့မိမအိမ်ပြန်ရောက်တကားခေါက်လည်းမရဖြစ်ရင်ပေါ့လှုပ်ကြည့်တော့လည်းမရခလေးတွေကိုလည်းမဖွင့်ပေးနဲ့အဲ့မျိုးပြောထားတော့ခွေးတွေဝက်တဲ့ကုန်းနေအိတ်အဲတကားနားမှာရှင့်မှာခင်းပြီးတော့အဲ့မှာပဲခွေးခွေးလေးအိတ်
မနေ့၄နိုင်လောက်ကြာတော့တကခေါက်နှိုးပြီးတော့သာသမီတွေအတွက်ထမင်းဟင်းပြန်ချက်အဲ့လိုပါပြောဆုပဲတောင်းเนาะအဲ့လိုမျိုးအနွန်တက်ခံသူ့ယောက်ျားပြောင်းလဲဖို့နောက်ပိုင်းသူ့မိမကိုဘုရားကျောင်းမှာလာရိုက်ဖို့လိုက်လာတာအဲ့ဒီနေ့မှာပဲအာသူအထဲဝင်ရင်အထဲဝင်ရမ်းရင်မကောင်းဆိုအပြင်မှာစောင့်နေရင်လည်းအဲ့မှာအဲ့နေ့မှာနှုတ်ကပတ်တော်ဝင်ဟာချက်ကြားပြီးတော့အဲ့မှာပဲစိတ်နှလုံးတုတ်ထီပြီးတော့ပြောင်းလဲခြင်းခံစားရတယ်။နော်။အော်အဲ့ကနေတဖြည်းဖြည်းနဲ့နားထောင်လာတယ်၊စိတ်ဝင်စားလာတယ်၊မိတ္တဟာယသွားလာတယ်။နောက်ပိုင်းအိုးအရန်ကိုတကယ် burning ဖြစ်နေတာ။နောက်ပိုင်းသူမိမလည်းဝမ်းနေတာလို့သားသမီးလည်းကုန်တော့ချင်းမအရန်ဝမ်းတာကြတယ်။နောက်ဆုံးဖျားတတ်နိုင်တယ်ဖျားကျွေးလိမ့်မယ်။အဲ့တော့အိမ်မနေတော့မရတော့ဘူး။အိရလိတ်ပြီးတော့ဖျားเจ้าမှသွားနေတာ။ဆူတောင်းဆူတောင်းဖျားเจ้าမှာချီးမွမ်းနဲ့ကိုကိုွဲတယ်နော်ဖျားနဲ့ပတ်သက်တဲ့အရာတွေအကုန်လုံးလှုပ်ကြတယ်အိမ်လည်းခရုမစိုက်တော့အဲအိုးလုံးထင်းခွေရခက်ကစသမင်းဟင်းချစ်တာစသူမိမကကြာလာတော့ပင်ပန်းလာရင်နော်မိန်းကလေးဆိုတော့ယောက်ျားရဲ့နည်းနည်းပါပါတော့လာကူပါအောင်ဟာဒီမှာတယောက်ထဲအိမ်အလုတ်ကြောင့်ကိုရှုပ်လာပြီဒီမှာမနိုင်တော့ဆိုတော့ဖျားပြင်ဆင်လိမ့်မယ်နေအဲ့တော့တော့မယုံကြည်ဘူးလားတရက်လာတရက်အကူကြီးတောင်းလည်းမရနှစ်ရက်လာပြီးအကူကြီးတောင်းလည်းမရတော့သူမိမတကယ်ပေါက်တာယောက်ျားရဲ့တဲ့ရှင်အဲ့လောက်ထိလေးမပြောင်းလဲနဲ့လေအိမ်ပဲလည်းနဲ့လှဲ့ပါဦးကြည့်ပါဦးနော်ရံပင်ပန်းနည်းနည်းသူပြောင်းလဲတယ်နည်းနည်းအိုပါပြစ်သွားနော်အဲ့တော့ဘယ်ဘက်သွားလို့ရှင်တော့ရအောင်နော်တရားဟော့ပလင်းအောက်မှာပဲသွားအိတ်တော့လာနော်အဲ့လိုပဲကျွန်တော်ပြောင်းလဲပြီးတဲ့နောက်ပိုင်းမှာဘယ်နေရာကိုပဲဆွဲလန်းလဲ။အော်ဖရာသခင်ကိုပဲဆွဲလန်းတယ်။မျက်မှောက်တော်ကိုဆွဲလန်းတယ်။တရားဟောချက်ကောင်းကောင်းတွေပဲကြားချင်တယ်။တိုက်တွန်းနှိုးဆော်ခွန်အားဖြစ်စေတဲ့တိုက်တွန်းနှိုးဆော်တဲ့အတန်တွေပဲကြားချင်တယ်။အကောင်းဆုံးချီးမွမ်းကိုကိုယ်တဲ့နေရာတွေမှာပဲနေချင်တယ်။နော်အားလုံးအကောင်းဖရာသခင်နဲ့ပတ်သက်လန်းနော်အဲ့လိုပဲဖြစ်တယ်။ဒါပေမဲ့သခင်အတန်လာသေးတယ်။နော်သင်သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေအဲ့လိုမျိုးတိုက်တွန်းတာဖြစ်တယ်ဖျာရှင်ဘုံကြည့်ပါစေအဲ့ဒါကြောင့်သတိချရအောင်မျက်မှောက်တော်ခံစားရတဲ့သူကဒီတိုင်းပြီးမသွားဘူးဖျားစီကနေ message ပါလာတယ်အဲ့ဒါပါလေเนาะလှုပ်เสียလားဟာအမိန်ပေးเสียလားเนาะခုနဟေရှာယဖျားသခင်စီကနေပြန်ထွက်သွားပြီးတဲ့နောက်ပိုင်းမှာတောက်ချက်ဖျားခိုင်းတာလုပ်တယ်ခုနနပ်ပူးတဲ့လူတယောက်ဖျားနဲ့တွေ့ပြီးတဲ့နောက်ပိုင်းမှာအဲ့ဟိရှာယောင်းနေချင်တာဘယ်မှာပဲနေချင်လဲတိမ္မန်တော်ထဲမှာပဲနေချင်တာဗောဒီလောက်ပျော်စရာကောင်းတာတခြားနေရာတာဝီမင်းကြီးဆိုရင်ဘယ်လိုပြောလဲအခြားသောအရက်တထောင်ထက်ဒီမှာတရက်သုံးတာကပို့ပြီးတော့ဒီပဲရှိရတယ်တခြားနေရာထက်ဒီမှာတကဆောင်လောက်တာပို့ပြီးတော့အထဲမှာနေရာလေးနည်းနည်းရဖို့မပြောနဲ့တကဆောင်လောက်ဝင်ကိုချိန်နှက်ပြီတဲ့နော်ဖရားရဲ့အမှုတော်နဲ့ပတ်သက်လာရင်ဆိုတော့ဒီကနေ့တိုက်တွန်းအားပေးခြင်းနဲ့အာဖျားရှင်စီမှာသွားရင်ဒီတိုင်းမပြီးခိုင်းနဲ့เนาะအဲ့လိုပဲပြောရအောင်မပြီးခိုင်းနဲ့เนาะဖျားစီရပြန်လာရင်ပါပါလာတဲ့ message ပါလာတယ်လှုပ်เสียတိုင်းเสียတခွခုပါလာတယ်เนาะအမြဲတမ်းဖျားနဲ့တွေ့ရသားနဲ့ဘာလို့ဘာမှပါမလာလဲเนาะဆိုတော့ဒါဆိုရင်နောက်တစ်ပတ်မှပြန်သွားယူတော့မယ်ဆိုတော့เนาะအဲ့ဒါဒီခါလေးပြင်ဆင်ပါเนาะဖျားရှင်အောပွဲရအကောင်းကြီးပြီးပြီးတော့အလင်းပေးလိမ့်မယ်ဟာလေလုယာအဲ့လိုမျိုးရှင်နဲ့အသက်ရှင်နဲ့ယုံကြည်ခြင်းနဲ့ယုံကြည်မျှော်လင့်ပြီးတော့နောက်တော်ကိုလိုက်တဲ့သူတွေစီမှာဘုရားသခင်အမြဲတမ်းစကားမပြောဘဲမနေဘူးဒီနေ့လည်းအရောက်စီတိုင်းကိုဘုရားရှင်စကားပြောမယ်လို့ယုံကြည်ပါတယ်ဘုရားရှင်ကောင်းကြီးပေးပါစေဆိုတော့အဆူစင်အားလုံးဘုရားသခင်ရဲ့လက်တော်ထဲမှာပြန်ပြီးတော့စက်ကတ်တယ်အချင်းမယ်